ပထမဆုံးအနေနဲ့ issue နားဆင်နေသူများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေ။ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲစကားဝိုင်းကို ART News ကနေစီစဉ်ထုတ်လွှင့်နေတာပါ။ကျွန်တော်တို့ဆွေးနွေးမဲ့အကြောင်းအရာကိုမပြောခင် Moderator လို့မဲ့ကျွန်တော်အပါဝင်ဆွေးနွေးမဲ့ Panelist များနဲ့မိတ်ဆက်ပေးပါမယ်။ကျွန်တော်ကတော့ Free Rohingya Coalition Rohingya လူမျိုးရေးညွန်ပေါင်းဖွဲ့ဦးရဲတီတောင်သူရိုနေဆန်းလွင်ပါဆွေးနွေးမဲ့ panelist တွေကတော့ပထမတဦးကတော့ဆရာဦးအာမနူလာဖြစ်ပါတယ်ဆရာကတော့ရခိုင်ပြည်နယ်တောင်ပိုင်းအမ်းမြို့နယ်ပြီးတော့မောင်းတော်မြို့နယ်တွေမှာမူလာတန်းပြဆရာကနေပြီးတော့အထက်တန်းပြဆရာအထိနှစ်ပေါင်းများစွာဆိုရထာဝန်ထမ်းဆောင်ခဲ့သူတဦးဖြစ်ပါတယ်1985ခုနှစ်ကနေစပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာအခြေစိုက်နေထိုင်လျက်ရှိပြီးတော့သမိုင်းသူတွေတူဦးအနေနဲ့ရိုဟင်ဂျာသမိုင်းနဲ့ပတ်သက်တဲ့ဆောင်းပွားပေါင်းများစွာကိုရေးသားနေသူတူဦးလည်းဖြစ်ပါတယ်။နောက်တူဦးကတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးရွှေမောင်ဖြစ်ပါတယ်။ဦးရွှေမောင်ကတော့2010ခုနှစ်ကနေ2015ခုနှစ်ထိရခိုင်ပြည်နယ်ဘူးတီတော်မျိုးနယ်ကိုကိုစားပြုပြီးကိုစားပြုခဲ့တဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တူဦးဖြစ်ပါတယ်။လက်ရှိအမေရိကန်နိုင်ငံပြည်တော်အမေရိကန်ပြည်တော်စုမှာနေထိုင်လျက်ရှိပြီးတော့ရင်ဂျာအရေးကိုတက်ရှုတက်ကြွလှူရှားနေတူလည်းဖြစ်ပါတယ်။နောက်ဆုံးဦးကတော့ဦးစော်မင်းထွတ်ပါ။ဦးစော်မင်းထွတ်ကဂျပန်နိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကတည်းကအခြေစိုက်နေထိုင်နေသူတူဖြစ်ပြီးတော့လက်ရှိမြန်မာနိုင်ငံသားရိုဟင်ဂျာများအသင်းရဲ့ဥက္ကဋ္ဌတူလည်းဖြစ်ပါတယ်။အခုကျွန်တော်တို့ဆွေးနွေးမဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အထူးအကျုံးပြောပြပါမယ်။မြန်မာနိုင်ငံမှာရိုဟင်ဂျာတွေနဲ့ပတ်သက်ပြီးလက်ရှိနိုင်ငံရေးခြေအနေနယ်သာလန်နိုင်ငံတဟိတ်မျိုးကိုရောက်ရှိနေတဲ့မြန်မာစစ်တပ်ကစစ်သားနှုတ်ရဲ့ထွက်ဆိုချက်တွေအပေါ်မှာနိုင်ငံတကာခုံရုံးတွေမှာရှိနေတဲ့အမှုတွေအပေါ်မှာသွားပြီးတော့ဘလို့အကြောင်းသက်ရောက်မှုရှိမယ်ဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးပါမယ်။ဒါအပြင်ရိုဟင်ဂျာတွေနဲ့ပတ်သက်ပြီးတော့ဂျပန်နိုင်ငံရဲ့မူဝါဒကိုလည်းသုံးသပ်ဆွေးနွေးသွားပါမယ်။အခုကျွန်တော်ပထမဆုံးမေးခွန်းမေးချင်တာကဆရာဦးအမနူလာဦးပါ။ဆရာကျွန်တော်တို့ဟိုရိုဟင်ဂျာတွေကို1962ခုနှစ်မှာတော်လိုင်းရေးကောင်စီတက်လာပြီးနောက်ပိုင်းတိုင်းရင်းသားစစ်ရင်ကနေဖယ်ထုတ်တယ်။နောက်ပြီးတော့1982ခုနှစ်မှာနိုင်ငံသားဥပဒေအစ်စ်ပြဋ္ဌာန်းပြီးတော့ကျွန်တော်တို့ရဲ့ကိုပိုင်မြေနေရာမှာကျွန်တော်တို့ကိုနိုင်ငံမဲ့ဖြစ်အောင်လုပ်ခဲ့တယ်ပြီးတော့အခြေခံလူခွင့်ရေးတွေကိုချိုးပေါက်တဲ့အပြင်အခုနောက်ဆုံးမြန်မာနိုင်ငံရဲ့နိုင်ငံရေးနယ်ပယ်အသီးသီးမှာကျွန်တော်တို့ကိုဖယ်ထုတ်နေတာကိုတွေ့ရတယ်အခုဖြစ်ပေါ်နေတဲ့အခြေအနေတွေကိုဆရာအနေနဲ့ဘယ်လိုမြင်လဲဘယ်လိုသုံးသပ်လဲဆိုတာကိုတစ်ချက်ပြောပြပေးပါဟုတ်ကဲ့ဥစွာကျွန်တော်ကARTကကျွန်တော်ကိုခုလိုပစ်ခေါ်ပြီးဆွေးနွေးခွင့်ပေးတဲ့အတွက်အများကြီးဝမ်းသာကြောင်းနောက်ကျေးဇူးတင်ရှိကြောင်းပြောလိုပါတယ်အခုသူနဲ့ဆက်လင်မေးတဲ့မေကွန်တန်ဆိုရင်အစားကကျွန်တော်နိုင်ငံသားဆိုတဲ့ဟာကိုလည်းကျွန်တော်ဆွေးနွေးသွားရှင်နိုင်ငံသားဆိုတာကတော့နိုင်ငံတကာနိုင်ငံရဲ့ဒါမှမဟုတ်နိုင်ငံရဲ့အတိုင်းအဝန်တစ်ခုရဲ့အဖွဲ့ဝင်ဖြစ်တဲ့ဆိုတဲ့ဟာကိုနိုင်ငံသားလို့ခေါ်ပါသစ်ပင်တွေဝါပင်တွေပန်းပင်တွေဟာမြေကြီးနဲ့ခင်းပြီးမနေနိုင်တကယ်လူသားတွေကလည်းသူမိခင်နိုင်ငံနဲ့ခင်းပြီးနေလို့မရနိုင်ပါဘူးဘယ်လူပဲဖြစ်ဖြစ်နိုင်ငံတနိုင်ငံရဲ့နိုင်ငံသားဖြစ်ခြင်းဟာပြောတတ်မတတ်အဖို့တန်တယ်အမတန်အရေးကြီးပါတယ်နိုင်ငံသားဆိုတာကလူသားတယောက်ရဲ့အရှိခံလူအခွင့်အရေးတရားလည်းဖြစ်တယ်။ဒါကြောင့်1948ခုဒီသမလစေရဲနဲ့မှာပြဋ္ဌာန်းထားတဲ့အပြည့်အစုံရာကုလသမဂ္ဂလူအခွင့်အရေးကျင်ရစာတဲ့ Universal Declaration of Human Rights ရဲ့ပိုက်ဆံကမှာလူတိုင်းဟာနိုင်ငံတကာနိုင်ငံရဲ့နိုင်ငံသားအဖြစ်ကိုခံယူပိုင်ခွင့်ရှိတယ်လို့ဖော်ပြထားတာကိုတွေ့ရတာ။ဒါပြင်ဥပဒေရမဟုတ်လီမဟုတ်ရင်ဘယ်သူကမှနိုင်ငံသားဖြစ်ကိုစွန့်လွှတ်ခြင်းမခံစေရ
နိုင်ငံသားအဖြစ်ကိုပြောင်းလဲနိုင်တဲ့အခွင့်အရေးကိုလည်းငင်းပင်ချင်းမကန်သေးရလို့အဲ့ဒီချိန်ရစာတဲ့မှာဖြာတန်းထားတာကိုတွေ့ရှိရပါတယ်။ကျွန်တော်တို့ပြည်ထောင်စုမြန်မာနိုင်ငံဟာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတနေငယ်ဖြစ်တဲ့နိုင်ငံအဲ့ဒီချိန်ရစာတဲ့ကိုအပြေအဝလေးစားလိုက်နာဆောင်ရွက်ရမယ့်တာဝန်ကလည်းရှိပါတယ်။နိုင်ငံသားဖြစ်တာနဲ့နိုင်ငံသားမှာတခြားလူတွေတက်တခြားလူတွေရရှိတာတဲ့အချိန်လူအခွင့်အရေးတွေအပြင်မေးပေးပိုင်တွင်ရွေးရှိခံပိုင်တွင်စတဲ့နိုင်ငံရေးအခွင့်အရေးများကိုလည်းရရှိသူဖြစ်တယ်။အချိန်လူအခွင့်အရေးဆိုတာကတော့ငွေ National Right လို့ခေါ်တဲ့ငွေရပါအခွင့်အရေး Constitution Right လို့ခေါ်တဲ့ Principle အချိန်ဥပဒေဆိုင်ရာအခွင့်အရေးတွေနောက်ပြီးတော့ Legal Right လို့ခေါ်တဲ့ဖြတ်တန်းဥပဒေဆိုင်ရာအခွင့်အရေးတွေကိုစုပေါင်းခေါ်ဆိုခြင်းဖြစ်ပါတယ်။နောက်ပြီးတော့ principle အခြေခံဥပဒေဆိုင်ရာအခွင့်အရေးဆိုတာမှာလဲ political right နိုင်ငံရေးအခွင့်အရေးများ civil right နိုင်ငံသားအခွင့်အရေးများ social and environmental right လို့ခေါ်တဲ့စီးပွားရေးဆိုင်ရာအခွင့်အရေးများ right of accused လို့ခေါ်တဲ့တရားစွဲခံရသူတို့ရဲ့အခွင့်အရေးတွေစုပေါင်းပြီးခေါ်ခြင်းဖြစ်ပါတယ်အဓိကတော့နိုင်ငံသားချင်းမစာလျင်အပါလျင်ဒီအခွင့်အရေးတွေကိုရရှိခံစားထိုက်သူဖြစ်ပါမယ်နိုင်ငံသားကိုနိုင်ငံသားအခွင့်အရေးကိုမရဘူးဆိုလို့ရှိရင်ဒီအခွင့်အရေးတစ်ခုမှအဲ့ဒီပုဂ္ဂိုလ်ဟာရရှိမှာမဟုတ်ပါဘူးမြန်မာနိုင်ငံလွတ်လပ်ရတဲ့1948ခုနှစ်လွတ်လပ်ရတာနဲ့နိုင်ငံတော်ဝန်ကြီးချုပ်ဦးနှုနိုင်ငံတော်သမ္မတဦးဆက်ရှင်ဖိုက်တို့နိုင်ငံသားဖြစ်တဲ့ကိစ္စတွေရင်းကြတွေအားလုံးတွေကလည်းလာတူနိုင်ငံသားဖြစ်ခဲ့ပါတယ်။1948ခုနှစ်ရှေ့ကမှဒီပုံမှတ်တစရာနိုင်ငံသားတိုင်းဟာတမျိုးတည်းပဲရှိတယ်။အားလုံးအတူတူပဲအစင်းတဲ့အတူတူပဲရှိခဲ့တယ်ဒီမှာ။တိုင်းရင်းသားသားသမီးဖြစ်လို့သူဖြစ်လို့သမားဖြစ်လို့ရခိုင်ဖြစ်လို့ခွေးကြတာမရှိပါဘူး။နိုင်ငံသားတိုင်းဟာအတူတူပဲ။ဒါကြောင့်1948ခုနှစ်ကနေပြီးတော့1962ခုနှစ်တိကျောင်းကြရတခြားလူမျိုးနည်းတူနိုင်ငံသားခွင့်ရည်တွေအလုံးရခဲ့တယ်နိုင်ငံရေးပါတီတွေထူထောင်နိုင်ငံခွင့်ရည်ရှိခဲ့တယ်နိုင်ငံရေးပါတီတွေရဲ့ရုံးတွေဖွဲ့စည်းပိုင်ခွင့်ရှိခဲ့တယ်ဝေးပေးပိုင်ခွင့်လည်းရရှိခဲ့တယ်ရွေးရှိခံပိုင်ခွင့်လည်းရရှိခဲ့ပါတယ်ဒါမှ1960လေကစပြီးတော့ဝင်ကြရတဲ့ဒီခွင့်ရည်တွေဟာတစ်ပြေးပြေးတစ်ပြေးပြေးဆုံးဆုံးပြီးအခုဆိုရင်ဒီလိုဝင်ကြရတဲ့ဟာကိုဝင်တွေဖြစ်သွားတယ်အရင်တော့ဆိုပါတော့လူတရားအဖိုးအဖွားဟာနိုင်ငံသားသားသမီးတွေကြားတဲ့အခါစံလျာသူသားမိသားသမီးတွေကြားတဲ့အခါ white card ရာယူတဲ့ကံကပြသူသားသမီးတွေကြားတဲ့အခါ NBC ပမာဆူရဟာဒီလူမျိုးတွေရဲ့ခွဲရတဲ့ကိုတဆင်းစီတဆင်းပြီးတဆင်းတဆင်းပြီးတဆင်းရွှေ့ကြပြီးရင်နိုင်ငံသားဆိုတဲ့အကားကိုတော့မပေါ်နိုင်အောင်ကိုကိုလွင်ကြလို့တော့မခေါ်နိုင်အောင်ဆိုတဲ့အဆင့်တစ်ခုရောက်သွားပါတယ်ဒီလိုရောက်သွားခြင်းအားဖြင့်ကျွန်တော်တို့လူမျိုးတွေရဲ့ခွင့်ရတဲ့ဟာသူသဖြင့်နိုင်ငံရေးခွင့်ရတဲ့ဟာဆုံးရှုံးပြီးတော့ကျွန်တော်တို့ဘာမှမလုပ်နိုင်တဲ့အနေထားမှာရှိတယ်ကျွန်တော်တို့ဟာမေးပေးပိုင်ခွင့်လည်းမရရှိတော့ဘူးမေးအရေးခံပိုင်ခွင့်လည်းမရနိုင်တော့ဘူးနောက်ပြီးတော့လူရင်းကြနာမင်းနဲ့ဘယ်နိုင်ငံရဲ့ office ကိုမှ office ပိုင်ခွင့်မရှိပါဘူး။ဘယ်နိုင်ငံရဲ့ office မှာပါဝင်ဆောင်ရွက်ခွင့်မရှိပါဘူး။လူရင်းကြတွေကို next step နေတဲ့ဟာကိုလည်းပြောဆိုပိုင်ခွင့် standard ဆိုပိုင်ခွင့်ဆိုတာလည်းမရှိတော့ဘူး။အခုဆိုရင်ကျွန်တော်တို့မြန်မာအဖြစ်မှာအေးစက်တဟိုဗမာစကားနဲ့ပြအပေးယတနာဖြစ်နေပါပြီ။ဒါဟာကျွန်တော်တို့ရဲ့နိုင်ငံသားအခွင့်အရေးကိုဗမာဆွေရကစနစ်တကျစီမံခန့်စီမံခန့်အတိုင်းရေရှဲရှိရှိကျွန်တော်တို့ကိုနိုင်ငံသားအဆင့်ကိုတဆင့်တဆင့်ရှောင်ရှားပြီးနိုင်ငံမဲ့ဘဝရအောင်လုပ်နေတဲ့သဘောဖြစ်တယ်။ဒီနေ့အဖြစ်ပဲကျွန်တော်တို့မြန်မာအစိုးရအစင်းစင်ပြည်သူပြည်စီအစိုးရအစင်းစင်အဆက်ဆက်ကကျွန်တော်တို့ကိုနိုင်ငံရဲ့အခွင့်အရေးတွေကိုတပြေးပြေးတပြေးပြေးရှောင်ရှားပြီးအခုစဉ်ကျွန်တော်နိုင်ငံရဲ့ဘယ်နိုင်ငံရဲ့အခွင့်အရေးမှမရနိုင်တဲ့အဆင့်ကိုကျွန်တော်တို့ရောက်သွားပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆရာပြောသွားတဲ့ထဲမှာမြန်မာနိုင်ငံကဒီအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးကြေညာစာတမ်းမှာအာရှိတဲ့
အချက်တွေဟိုအခြေခံလူခွင့်ရေးဒီအားလုံးကိုနိုင်နိုင်ခြင်းမရှိဘူးဆိုတော့ကိုတွေးရတယ်နောက်ပြီးတော့1948မှာကျွန်တော်မြန်မာနိုင်ငံလွတ်လပ်ရေးရရှိပြီးတော့ကျွန်တော်တို့ရိုဟင်ဂျာတွေကိုအားလုံးနိုင်ငံသားတခြားသောနိုင်ငံသားအားလုံးနဲ့ဒန်းတူအခွင့်အရေးအားလုံးပေးခဲ့ပြီးမဲ့1964နောက်ပိုင်းမှာဒါကျွန်တော်တို့ရဲ့အခွင့်အရေးတွေကိုတဖြည်းဖြည်းလျှော့ချပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့ကဟိုနိုင်ငံသားဒီအရင်တော့ကရှိခဲ့တဲ့တိုင်းရင်းသားကနေပြီးတော့ကျွန်တော်တို့ခိုးဝင်လို့ပြောနေတယ်နောက်ပြီးတော့ကျွန်တော်တို့ကိုဒီနိုင်ငံသားတွေကိုဟိုထုတ်ပေးနေထုတ်ပေးရတဲ့ဒီဟောပေါ့နော် NBC ဆိုတဲ့ကတ်တွေကိုအတင်းအဓမ္မထုတ်ပေးဖို့ကြိုးစားနေတယ်ဒါတွေအားလုံးကဒီစစ်အစိုးရကနေပြီးတော့စစ်အာဏာရှင်အစိုးရကနေပြီးတော့စားခဲ့တဲ့ပြဿနာတွေကိုအခုအစိုးရတွေအထိသူတို့ဒီမှာဒီမိုကရေစီအစိုးရလက်ထက်မှာတော့တည်လာပြီးတော့ဒီလိုပုံစံမျိုးလုပ်နေတာကိုတွေ့ရတယ်ပေါ့နော်အခုကျွန်တော်ဟိုပေါ့ဥရွှေမောင်ကိုဟိုမေးချင်ပါတယ်ဒီ2015ရွေးကောက်ပွဲမှာဟိုဒီရိုဟင်ဂျာကိုယ်စားလှယ်လောင်းတွေအားလုံးကိုလည်းပယ်ခဲ့တယ်အခုဒေါန်ဆန်းစုကြည်ဥဆောင်တဲ့အစိုးရတက်လာတော့ကျွန်တော်တို့ကပြောင်းလဲမှုတွေရှိလာမယ်ဆိုပြီးတော့ထင်ခဲ့ကြတယ်ဒါပေမဲ့အခြေအနေကထင်တာထက်ပိုဆိုးလာတယ်ဥရွှေမောင်ကိုယ်တိုင်လည်း2010ပေါ့2010က2015အထိတာမ်တစ်ခုအပြည့်ဒီတူလို့တော့ကိုယ်စလဲဖြစ်တာဝန်တန်းဆောင်ရောမှာ2015မှာနောက်တမ်းတစ်ခုအတွက်ဒီရွေးချက်ခံပိုင်ခွင့်အတွက်ဟိုရှောက်လာတင်တဲ့အခါမှာပယ်ခံခဲ့ရတယ်။နောက်အခု2020မှာဒါအခုဒါပေါ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရလက်ထက်မှာပေါ့ဒီရိုဟင်ဂျာအမတ်တွေကိုလည်းဝင်ပြိုင်ခွင့်မပေးတဲ့အပြင်နောက်သူတို့ကိုယ်တိုင်ဒီရွေးကောက်ပွဲကော်မရှင်ကအတည်ပြုထားတဲ့ကိုယ်စလဲလောင်းကိုကိုယ်စလဲကပြားတွေပါတွေထုတ်ပေးပြီးတော့တလာခွဲအကြမှာမောင်တော့ခရိုင်ကော်မရှင်ကနေပြီးတော့ကိုယ်စလဲစင်းလောင်းစင်းကနေပြီးတော့ပယ်ဖျက်လိုက်ပြီဆိုပြီးတော့စာပို့တယ်ဒါကိုဥရွှေမောင်ကအဲဒီလွတ်တော်နဲ့ပတ်သက်ပြီးတော့ရွေးကောက်ပွဲကော်မရှင်ကဥပဒေနဲ့ပတ်သက်ပြီးတော့နဲ့ကျွမ်းကျင်သူဖြစ်တဲ့လူတယောက်အနေနဲ့ဟိုကိုယ်ပြည်သူလွတ်တော်ကိုယ်စလဲဟောင်းတယောက်အနေနဲ့ဘလို့သုံးသက်ပါလဲနောက်ပြီးတော့ဒီကိုအခုလို့ဟိုအတီးပြုတ်ပြီးတော့မှပယ်ဖျက်လိုက်တာကဒီကိုစလဲလောင်းကိုပြစ်မှတ်ထားပြီးလုပ်တာလားဒါမှမဟုတ်ဒီကိုစားပြုတ်တဲ့ပါတီကိုပြစ်မှတ်ထားပြီးတော့လုပ်တာလားဆိုတော့ကိုလည်းတစ်ချက်ရှင်းပြပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ပထမဆုံးကျွန်တော်ပြောချင်တာကတော့အခု online ပေါ်ကနေကြည့်ရှုအားပေးနေကြတယ်ပြည်တွင်းပြပမြန်မာပြည်သူပြည်သူများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ကျွန်တော်2015ခုနှစ်ကဒီရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်တွင်းကအခြေအနေနဲ့အခု2020မှာကျွန်တော်တို့လူမျိုးတွေအထူးသဖြင့်ကျွန်တော်တို့ဟောပါတော့အာကန်ဒေတာကဒီရိုဟင်ဂျာလွတ်တော်ကိုယ်စားလှယ်လောင်းတွေရိုဟင်ဂျာမိဘပြည်သူတွေရဲ့ဒီရွေးကောက်ပွဲကိစ္စလေကျွန်တော်တို့ policy တမျိုးတွေရှိနေတယ်အပြောင်းအလဲမရှိတာကိုကျွန်တော်တို့သွားတွေ့ရတယ်နံပါတ်1အနေနဲ့ပြောရလို့ရှိရင်အခု2020ရွေးကောက်ပွဲမှာနဲ့2015ရွေးကောက်ပွဲမတူပါဘူး2015ရွေးကောက်ပွဲလုပ်ပေးတာကကျွန်တော်တို့အရင်တုန်းကဒီတက်မတော်ဆိုတက်မတော်ကြောထောက်နှုတ်ကင်ကျွန်တော်တို့ဒီကြံခိုင်ရဲ့ပါတီကနေဥဆောင်ပြီးလုပ်ခဲ့တာဒီ2020ရွေးကောက်ပွဲကြတော့ကျွန်တော်တို့ပြည်သူအစိုးရလို့ခေါ်တဲ့ဒီ NLD အစိုးရလက်ထက်မှာလုပ်နေတာဆိုတော့ဒီလိုအစိုးရပြောင်းသွားသည့်တိုင်အောင်ကျွန်တော်တို့အာကန်ဒေတာကရိုဟင်ဂျာလူမျိုးပေါ်မှာထားတဲ့ policy ကမပြောင်းသေးတဲ့အတွက်အခုလို့နော်ကျွန်တော်တို့အကျိုးဆက်တွေကိုကျွန်တော်တို့မြင်နေရတာလို့ပထမသုံးသပ်ချင်ပါတယ်ဒုတိယအနေနဲ့ပြောချင်တာကဒီရိုဟင်ဂျာလွတ်တော်ကိုယ်စားလှယ်လောင်းတွေအမီးစင်ရင်တင်သွဲလာမှသူတို့ဖြစ်ခဲ့တဲ့အချက်လက်တွေအဲ့ဒါတွေအားလုံးကြည့်လို့ရှိရင်အခြားခြားသောလွတ်တော်ကိုယ်စားလှယ်လောင်းနေများဟောနော်အတူပဲသူတို့ရဲ့မိဘတွေအားလုံးကသူတို့နိုင်ငံသားတွေဖြစ်ကြတယ်1990မတိုင်ခင်မွေးတဲ့ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်လောင်းတွေအများစုပါသူတို့ရဲ့မိသားတွေမှာလည်းဘသူစီမာမ
နိုင်ငံသားစည်းကပြောက်မရှိခဲ့ဘူးမကင်ခဲ့ဘူးဒါမဲ့ရိုဟင်ဂျာအလက်ကျတော့မှဒီမွေးဖွားစဉ်ကမိဘနှစ်ပါးကနိုင်ငံသားစည်းကပြားမရှိတဲ့အတွက်နိုင်ငံသားမဟုတ်ဘူးလို့ဒီလိုတတ်မှတ်ပြီးတော့ရှောက်လာတွေကိုပေးတာဒီတော်တော်လေးကိုအကြီးတန်းရုပ်ဆိုးပါတယ်နံပါတ်1ပြောလို့ရှိရင်တော့ double standard เนาะစံနှမျိုးနံပါတ်2ကဖွဲ့စည်းပုံအခြေခံဥပဒေကိုလည်းချိုးပေါက်တယ်နံပါတ်3ကလူမျိုးဘာသာကိုအခြေခံပြီးမှလုံနေတာဖြစ်တဲ့အတွက်အဲ့ဒါလည်းကျွန်တော်တို့ဖွဲ့စည်းပုံနဲ့ကျွန်တော်တို့ညှိစွန်းနေပါတယ်ဆိုတော့အဲ့လိုပေပြီးမှနောက်ဆုံးမောင်းတော်မျိုးနဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်လောင်းเนาะဥအေဝင်းကိုတော့အတည်ပြုခဲ့တယ်ဒါပေမဲ့ခုနကကျွန်တော်တို့ကိုနေဆန်းတွင်ပြောသလိုနောက်ဆုံးသူ့ကိုလည်းပေလိုက်တယ်ပထမအတည်ပြုထားတဲ့เนาะသူရောသူမိဘနှစ်ပါးရောနိုင်ငံသားဖြစ်တယ်ဆိုတဲ့ဟာကိုလေငင်းပြီးတော့မှဟိုပါတော့ဟိုသူ့ကိုလွတ်တော်ကိုယ်စားလှယ်ပြိုင်လို့မရဘူးလို့ပြောတယ်ကျွန်တော်လေ့လာမိတော့သူကအဲ့ဒီမှာမေးတယ်လို့ပြောတယ်ကော်မရှင်ကဘာဖြစ်လို့ကျွန်တော်ကိုအတည်ပြုပြီးမှပေးလိုက်ရတယ်ကျွန်တော်တို့တချို့မီဒီယာမှာလည်းကြားလိုက်ရပါတယ်နော်သူကိုယ်တိုင်ပြောတဲ့စကားပါအဲ့တော့ကျွန်တော်တို့မောင်တော်ခရင်ရွေးကောက်ပွဲကော်မရှင်ကဘာပြောလဲဆိုတော့ဟိုဟာပါနော်ကိုစလီလောင်းပြောတာကိုတော့ကျွန်တော်တို့လက်ခံတယ်ဒါပဲမဲ့တဲ့ဒါအပေါ်ကနေအမေးရပါနော်ပေါ်လုံးစီရလို့ရတာတိုင်ကျင်တဲ့နေရာမှာတိုင်လှုပ်ချင်တယ်လို့လုံးကျွန်တော်တို့မှဘာမှပြောစရာမရှိဘူးဆိုပြီးတော့တကယ်ဟာပါနော်ဒီကွန်တက်ခါရှိတဲ့ကော်မရှင်တခုကအာဘယ်လိုပြောမလဲအရက်စကားနဲ့ပြောရင်လမ်းဘဲစကားပြောပြီးမှတုတ်တင်တယ်ဆိုတာလေကျွန်တော်တို့ဒီတရားဥပဒေစိုးမိုးရေးအတွက်တော်တော်လေးကိုနာဒါကျွန်တော်တို့ NDA ရှိနေတာကိုပြနေတယ်အဲ့တော့နောက်ဆုံးနေနဲ့ကျွန်တော်သုံးသက်ရရင်ဒီလိုလှုပ်လိုက်တာဒီနံပါတ်1အချက်ကသူ DHRB ပါတီကနေကိုစလီလောင်း3ဦးတင်ထားတာကိုတယောက်ရော့သွားရင်နော်အဲ့ဒီပါတီရဲ့ရက်တင်မှုကိုထိခိုက်နိုင်တာကော်မရှင်ကလည်းကောင်းကောင်းသိတယ်ဆိုတော့ဒါကြောင့်လုတ်တာလားဒါတော့ပါတီဝတ်ချင်ခံပြမှာပါနော်နောက်တစ်ချက်စဉ်းစားစရာကဒီကျွန်တော်တို့တကဘာလုံးကနော်နိုင်ငံတကာအတိုင်းဝန်းရောဒီကျွန်တော်တို့ကုလသမဂ္ဂလူခွင့်ရေးကောင်စီရောနော်ကျွန်တော်တို့ဒီကုလသမဂ္ဂအဲကျွန်တော်တို့လုံခြုံရေးကောင်စီလူခွင့်ရေးကောင်စီပြီးတော့လူခွင့်ရေးထူးကိုယ်စားလှယ်အားလုံးကပြောနေတာကရွေးကောက်ပွဲမှာအလုံးစုံပါဝင်ခွင့်ပေးပါဒါပေမဲ့မပေးဘူးဆိုတော့ဗမာတပြည်လုံးမှာစံတမျိုးထားတယ်ကျင်းပြွန့်ရင်လွတ်တော်ကိုယ်စားလှယ်လောင်းကဟိုအာမတ်တုံးခေါက်ချိုးကရင်တော်မှာပြင်ပြန်ခွင့်ရတယ်ပြည်သူတွေကတကောင်းစင်းရှင်းယူနဲ့မင်းစစ်မှာပါရိုဟင်ဂျာတွေကကောင်းစင်းမှလည်းပါရင်လည်းမရဘူးကျွန်တော်တို့အာမတ်ကရင်လည်းမရဘူးနောက်ဆုံးဒီခုနကဥယျာဉ်ဝင်းရဲ့မိဘနှစ်ပါးကနိုင်ငံသားစီစီရဲ့ကပ်ပြကင်ဆောင်ထားတယ်လို့ကျွန်တော်တို့လေ့လာသိရတယ်။အဲ့တော့အဲ့လိုသူ့ကိုပေးလိုက်တာဒီကျွန်တော်တို့ဒါဟိုပါဒီမြန်မာပြည်ရဲ့ဥပဒေကိုရောကျွန်တော်တို့ဒီနိုင်ငံတကာရဲ့တောင်းဆိုမှုတွေအားလုံးကိုစိန်ခေါ်ပြီးတော့ငါတို့လှုပ်ချင်ရလှုပ်မယ်။မေတို့ဘာလို့မလဲဆိုတော့အဲ့ဒီတစ်ခုကိုကျွန်တော်တို့ကဟို message ဒါပေးလိုက်တယ်လို့ကျွန်တော်ကအဲ့လိုရှုမြင်တယ်နောက်တစ်ခုကဒီညမှာအရန်ကိုကျွန်တော်တို့ NDA ကြီးမားတဲ့နော်ကိစ္စတို့ကိုကျွန်တော်တို့မြင်နေရတယ်ဆိုတော့လူမျိုးကြဘာသာကြเนาะဒါဗမာပြည်ရဲ့အဲတချို့နော်အစိုးရတွေရဲ့အတုံးတော့ပေါ့လေလူမျိုးကြဘာသာကြဖြစ်ရင်နိုင်ငံသားစီစီရဲ့ကပ်ပြားကင်ဆောင်ရင်လေနိုင်ငံသားမဟုတ်ဘူးเนาะပြီးတော့သူတို့လူကျင်တဲ့လူမျိုးလူကျင်တဲ့ဘာသာဆိုရင်ဘာကပ်ပြားမှမရှိရင်လေနိုင်ငံသားဆိုတဲ့အမတန်ကြီးမားတဲ့ဟောပါတော့တိုင်းပြည်အတွက် NDA များတဲ့ဒီစနစ်စိုးတစ်ခုကိုလက်ရှိလက်ကင်ထားပြီးမှဒီဒီကမ္ဘာအတိုင်းဝန်းကိုကျွန်တော်တို့အန်တုနေတယ်လို့ကျွန်တော်ဒီလိုပဲတို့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 သုံးသပ်ပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးများရပါတယ်အခုလို့သင်ပြကိုရှင်းလင်းရှင်းရှင်းလင်းလင်းပြောပြတာလေဥွှေမောင်ပြောပြတဲ့အထက်မှာဒီဟိုပါအစိုးရပြောင်းလဲသွားပြီမဲ့လေဒီရိုဟင်ဂျာတွေပေါ်ကျွန်တော်တို့ရိုဟင်ဂျာတွေပေါ်ထားတဲ့ genocidal policy ကတော့ပြောင်းလဲတာမရှိဘူးဒီမှာသေးသေးချာချာကိုပြောပြွားတာကဘာလဲဆိုတော့ဒီ1990လောက်မှာမှဒီနိုင်ငံသားစစ်စေးကပြားတွေထုတ်ပေးခဲ့တယ်အဲ့ဒီမတိုင်ခင်တုန်းကမွေးတဲ့လူရောအဲ့ဒီမတိုင်ခင်တုန်းကသူတို့မိဘတွေရော
သူတို့စီမှာဒီနိုင်ငံသားစစ်စစ်ကပြားမရှိခဲ့ပြီမဲ့အမျိုးသားအရင်တော့အမျိုးသားမတ်ပုံနေကပြားကိုတနိုင်ငံလုံးမှာနိုင်ငံသားကပြားအနေနဲ့တုံးခဲ့တယ်ဒါပေမဲ့ဒီကပြားတွေနဲ့တခြားလူမျိုးတခြားဘာသာဝင်တွေကနေပြီးတော့ဟိုကိုယ်စလေလောင်းဖြစ်ရှောက်ထားလို့ရှိရင်ရတယ်ဒါပေမဲ့ရိုဟင်ဂျာကိုလူမျိုးဘာသာရလူမျိုးရကိုယ်ွယ်တဲ့ဘာသာရဟိုခွဲကြပြီးတော့ဒီသူတို့ကိုယ်တိုင်ပြဋ္ဌာန်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပါချိုးပေါက်ပြီးတော့ဒါလုပ်နေတယ်ဆိုတော့ကိုတီးတီးသာသာထင်ရှားအောင်ပြောပြွားတယ်နောက်ပြီးတော့အခုဒီမောင်တော်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ကိုကိုစားဟိုပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒီဦးအေးဝင်းကိုနိုင်သူ့မှာရှိတဲ့သူတို့သတ်မှတ်ထားတဲ့အရေးချင်းနဲ့ဟိုပါဗောနိုင်ငံသားအရေးချင်းမပြည့်စုံလို့ပယ်ချလိုက်တာမဟုတ်ဘူးနိုင်ငံတော်ရဲ့ policy ရဒါရိုဟင်ဂျာတွေပေါ်ထားတဲ့ policy ရပယ်ချလိုက်တယ်ဆိုတော့ကိုဦးရွှေမောင်ကနေပြီးတော့တေချာကွက်ကွက်ကွင်းကွင်းရှင်းပြသွားတယ်ကျေးဇူးတင်ပါတယ်အခုကျွန်တော်ဟောဟိုပါကိုဦးဇော်မင်းထုတ်ကိုမေးချင်ပါတယ်ဦးဇော်မင်းထုတ်ကဂျပန်နိုင်ငံမှာအခုဆိုရင်ကျွန်တော်တီးကလောက်1998ကနေပြီးတော့အခြေချနေတိုင်းနေသူတခုဖြစ်ပြီးတော့ပြီးတော့ဂျပန်နိုင်ငံကနိုင်ငံခြားရေးဝန်ကြီးဌာနနောက်အတိုက်ခံပါတီနောက်ပြီးတော့ဒီဟိုအစိုးရအဖွဲ့အစည်းတွေနဲ့လည်းအမြဲတမ်းထိတွေ့ဆက်ဆံနေတယ်တစ်ဖက်ကလူခွင့်ရဲ့အဖွဲ့အစည်းအားလုံးနဲ့ဆက်ဆံနေတဲ့လူတယောက်ဖြစ်တယ်ဆိုတော့ဒီဟိုပါနော်ဦးစောမင်းထွန်းအနေနဲ့ဒီဂျပန်နိုင်ငံကမြန်မာနိုင်ငံနဲ့အရင်ဆက်ဆံရေးကောင်းတဲ့နိုင်ငံနောက်ပြီးတော့မြန်မာနိုင်ငံကိုလည်းအခုကတည်းကမဟုတ်ဘူးအရင်တော့ကဒီစစ်ဆိုးရလက်ထက်မှာလည်းအဲတဖက်ကဒီနိုင်ငံမှာ investment အနေနဲ့ကူညီပေးတဲ့အပြင်တဖက်ကနေပြီးတော့ democracy movement အတွက်လည်းဂျပန်နိုင်ငံကအများကြီးကူညီပေးခဲ့တာလည်းရှိတယ်။အခုရွေးကောက်ပွဲမှာရိုဟင်ဂျာတွေပါလို့မရဘူးဆိုတာတကဘာလုံးသိတယ်။အခုရိုဟင်ဂျာတွေကိုပါဝင်ပေးမယ်ဆိုရင်တော့သူအချိန်ကဘလို့မှမဟုတ်ပါဖြစ်တော့။ဒါပေမဲ့အခုပါဝင်ခွင့်မပေးတဲ့အကြောင်းရယ်နောက်ပြီးတော့ဒီဒုက္ခသည်တွေဘင်္ဂလားဒေ့ရှ်မှာရှိနေတဲ့ရိုဟင်ဂျာဒုက္ခသည်30တိန်းကျော်ရှိတယ်ဒါက2016 2019အပြင်1990 91နောက်ပိုင်းမှာရောက်သွားတဲ့ဒီဒုက္ခသည်တွေအပါဝင်အားလုံး73သိန်းကျော်ရှိတယ်ပေါ့နော်ဒီဒုက္ခသည်တွေနေရပြန်ရေးအတွက်လည်းအဲဂျပန်နိုင်ငံကဟိုကူညီပေးမယ်ဆိုတဲ့စကားတွေပြောနေတာလည်းကြားတယ်။ဟာဒီနဲ့ပတ်သက်ပြီးတော့ဒီဂျပန်နိုင်ငံကရိုဟင်ဂျာတွေနိုင်ငံသားအခွင့်အရေးတိုင်းရင်းသားအခွင့်အရေးပြန်ရရေးအတွက်နဲ့ဒုက္ခသည်တွေနေရကိုဂုံတိတ်ခါရှိရှိပြန်နိုင်ရေးအတွက်ဘလောက်တိုင်းတာသူလုံနေတာလည်းရှိတယ်ဆိုတော့ကိုကျွန်တော်တို့ဒီဟောပေါ့နော်နားဆင်နေတဲ့ဦးရေအားလုံးသိအောင်တေချာရှင်းရှင်းလင်းလင်းလေးပြောပြပေးပါခင်ဗျာဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်အဲ့ဒီဂျပန်နိုင်ငံရဲ့ရိုဟင်ဂျာတွေအပေါ်မှာထားရှိတဲ့ policy ဗမာပြည်အပေါ်မှာထားရှိတဲ့ policy ကိုမပြောခင်နည်းနည်းလေးကျွန်တော်အနေနဲ့ခုနကပေါ်ကပြောဆိုဆွေးနွေးဝါရဲဆရာရိုနီယိုရဲ့ဇာတ်ကားမှာကျွန်တော်နည်းနည်းလေးထပ်ပြီးတော့ဟိုပြေဆွဲပြီးတော့ပြောရှင်တာတကူကဟိုဗမာပြည်ရဲ့လက်ရှိအနေအထားအကျန်တွေကိုကြည့်ရင်တော်တော်လေးဝင်းနေစရာကောင်းပါလေဒီမိုကရေစီအစရာလို့ဟိကျွေးနေတဲ့ NLD ဆူရဒီမိုကရေစီပေါ်ဆောင်ပေးမယ်လို့ပြောနေတဲ့ယာတီဇနိုင်ငံရေးသမားဥပမာဒေါက်တာသက်သက်ကိုင်တို့လူမဘာသာချော်တော်နောက်ကပေးနေတဲ့လူတွေကဒီမိုကရေစီရဲ့အနေအဓိပ္ပာယ်ကိုကနားမလည်ဘူးပြနေတယ်တလွဲ့တေချာနားမလည်ဘူးပြနေတယ်ဒီမိုကရေစီဆိုတာလူသားအားလုံးရဲ့အခွင့်အရေးကိုပြည်ပြည်ပင်ပင်ပေါ်ဆောင်ပေးတဲ့ဟာကိုဒီမိုကရေစီလို့ခေါ်တာ။ဒါကြောင့်ဥပမာလေးတစ်ခုပြောပြရမယ်ဆိုရင်မြောက်ကိုရီးယားအာနာရှင်ကဘာကျော်အာနာရှင်မြောက်ကိုရီးယားဆရာလေသူတို့ကဒီမိုကရေစီဆရာလို့ပြောနေတာ။ဟိုလူတိုင်းသိပါ။ဒါကြောင့်ကျွန်တော်တို့မြန်မာပြည်မှာလည်းဟိုတရှိုးအားပြောတဲ့စီကင်းပြေဝါတဲ့ဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီတတူတူပြောနေပေမဲ့လက်တွေ့မှာတော့အားလုံးဟာဒီမိုကရေစီရဲ့ဆန့်ကျင်ဘက်တွေလုံးနေတာကျွန်တော်တို့တွေးနေရပါတယ်။ဒါအင်မတန်မှဟိုဝင်းနေဖို့ကောင်းပါတယ်။ကူအာလာရာဘုအတွက်ရိုဟင်ဂျာမုန်ဒီရေသူရဲ့ဟာကိုသူကဒီမိုကရေစီလားလို့ထင်နေသလားမသိဘူး။ကျွန်တော်ဒါကိုဝင်းနေဖို့ကောင်းပါတယ်။ဘုမာဖြစ်ရအရှင်။ဥပမာပြောရမယ်ဆိုရင်1935ခုနှစ်ဒီအင်္ဂလိပ်ကလူနေတဲ့အောက်ကဒီဒီအစီအစဉ်ရေးကိုတက်ပြီးတော့ဥစေတီတာလာအောင်ဆုံးရေးလူအင်္ဂလိပ်အစီအကစားတင်ခဲ့တဲ့အရှင်ကနေစားပြီးတော့1936ခုနှစ်ဘဘာပြည်ရဲ့ဗမာတမန်ရဲ့ပထမဆုံးသောရွေးကောက်ပွဲကနေစားပြီးတော့2010ခုနှစ်အမေဦးရွှေမောင်တို့ပါခဲ့တဲ့ရွေးကောက်ပွဲအတီရိုဟင်ဂျာတွေဟာဒေါ့ရှောက်မြန်မာတမန်မှာမေပေးပိုင်ခွင့်ရခဲ့တယ်လို့
ရွေးချယ်ပိုင်ခွင့်လေရခဲ့တယ်ဆိုတာသမိုင်းအတော်တားရအားလုံးကျွန်တော်ပြင်ပြလို့ရရှိတယ်ကျွန်တော်တို့စီမှာဆိုတော့အခုနောက်ဆုံး2015ရွေးကောက်ပွဲမတိုင်ခင်လူဝင်ကြတွေကိုမေးပေးပိုင်ခွင့်ဖြတ်တင်ခဲ့တာအရင်တော့ကချင်းကန်ရေးပါတီကလုပ်ခဲ့တာနော်အဲ့ဒီချင်းကန်ရေးပါတီကိုဟိုအာလာဆက်ကန်လာခဲ့တဲ့ NLD အစိုးရကဒီဥစ္စာနဲ့ပတ်သက်ပြီးဘာမှဟိုရိုဟင်ဂျာတွေရဲ့ဟိုဒီမိုကရေစီအခွင့်အရေးလူအခွင့်အရေးအတွက်ဘာမှလုံးပေးခဲ့တာမရှိခဲ့ဘူးတော်တော်လေးဝန်နေဖို့ကောင်းပါတယ်ဒီနေရာမှာကျွန်တော်အရေးကြီးတဲ့အချက်တစ်ချက်ကိုကျွန်တော်ထုတ်ပြချင်တာက2008ခုနှစ်အခြေခံဥပဒေကိုဆီယဆူရကစိတ်ကြိုက်ရွေးချယ်ပြီးတော့မှရေးပြီးတော့မှ referendum လုပ်တဲ့ဟာမှာရိုဟင်ဂျာတွေရဲ့မေးကိုကူးစေရခိုင်ညွှန်ကြားရရှိပြီးတော့အဲ့ဒီ2008အခြေခံဥပဒေကိုသူတို့โอ้ปยาเต็งเกเรเนาะตรุอะกูပြောနေသလိုရိုဟင်ဂျာတွေမှာမေးပြီးပိုင်ခွင့်မရှိခဲ့ဘူးဆိုရင်သူတို့မင်းနဲ့အတေပိကရဲ့2008ကဥပဒေဟာထရဝင်မမလားအဲ့ဒီ2008ဥပဒေရဲ့အောက်ကနေကျင်းပပေးနေတဲ့ဒီရွေးကောက်ပွဲတွေဟာထရဝင်မမလားဆိုတဲ့ဟာမေးခွန်းထုတ်စရာပြင်းနေပါဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ပြီးခဲ့တဲ့အောက်တိုဘာလရက်နေ့နိုင်ငံဂျပန်နိုင်ငံရဲ့ဝင်ကြီးဌာနနဲ့ကျွန်တော်တို့ဆွေးနွေးခဲ့ပါတယ်။အခုနကျွန်တော်ပြောတဲ့ဟာတွေအကုန်လုံးဂျပန်နိုင်ငံရဲ့ဝင်ကြီးဌာနကကျွန်တော်တို့တင်ပြခဲ့ပါတယ်။လူတစ်သန်းကျော်ရှိတဲ့ရိုဟင်ဂျာတွေကိုမေးပေးပိုင်ခွင့်ပိတ်ပင်ထားခြင်းအပြင်ဗမာပြည်မှာလာမယ့်ရွေးကောက်ပွဲဟာတကဘာလုံးလက်ခံနိုင်တဲ့ကမ္ဘာအတန်းအဝိုင်းကနေပြီးတော့မှနိုင်ငံတကာအတန်းအဝိုင်းကလက်ခံနိုင်မှာမလားဆိုတဲ့ဟာမေးခွန်းတုံးစရာဖြစ်နေပါတယ်။ဒါကိုကြပါစုရနေလေတည်တည်ချာချာစင်ကာတင်ပါလေလို့ကျွန်တော်တို့တင်ပြခဲ့ဘူးပါဒါပေမဲ့ဂျပန်အစိုးရအခုလာကုနေဆန်တွင်မဲ့တယ်လို့ဂျပန်အစိုးရရဲ့နိုင်ငံခြားရေးပေါ်လို့စီကအခြေခံအပြင်စီးပွားရေးပေါ်မှာအခြေခံပြီးတော့မှသူတို့ဟိုဘယ်လိုခေါ်ရမလဲ economic diplomacy လို့ပြောရမလားမသိဘူးဗျအတူတပင်ဗမာပြည်နဲ့ဆိုင်လာရင်ဟိုပတူဝီနိုင်ငံရေးကိုသူတို့ကစားရှင်တဲ့ဟာကလည်းအချက်တစ်ချက်ကအရေးကြီးနေပါဥပမာဟိုဂျပန်အစိုးရရဲ့ policy ကဟိုတရုတ်အစိုးရကိုဟိုဗမာပြည်ကနေပြီးတော့မှဖိထုတ်ပြီးတော့မှဂျပန်လွှဲမိုးနိုင်တဲ့စီးပွားရေးအမြတ်အားကိုသူတို့ foundation တဲ့သဘောကဟိုပူပြီးတော့မြင်နေရတယ်။ဆိုတော့အခုကျွန်တော်တို့တင်ပြနေတဲ့ဟာတွေအားလုံးကိုဂျပန်အစိုးရနဲ့အားလုံးကောင်းကောင်းတီးလေတီးတယ်လားလေသဘောလေးပုတ်ပါ။ဒါပေမဲ့သူတို့ဟာအခုနကကိုယ်နဲ့ဆက်လက်ပြောသလိုစီးအစိုးရကအဆက်ဆက်ကလေးကနေဂျပန်အစိုးရကဗမာပြည်ဆီယဆူရကိုအခုနဒီမိုကရေစီအစိုးရကိုသူတို့ကငွေရေးကြေးရင်းနဲ့ဟိုဒီပလိုမာစီအရာဩသူတို့ထုတ်ကန်အားပေးနေလားတွေးနေရတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကလည်းဒီဟာကလမ်းမကိုရောက်သွားစေပါလေလို့ကျွန်တော်တို့အတက်တက်အခါခါထင်ပြနေပေမဲ့လည်းဂျပန်အစိုးရရဲ့မူလအခု economic diplomacy ကိုသူတို့ကဒီအားထားဦးစားပေးပြီးတော့လုပ်နေတဲ့အပေါ်မှာကျွန်တော်တို့အတွက်အမတမအခက်အခဲကြုံနေရတယ်ဒီနေရာမှာပြီးတော့မှဘင်္ဂလားဒေ့ရှ်ဘက်မှာရောက်နေတဲ့ဒီရိုဟင်ဂျာဒုက္ခသည်တွေကိုပြန်လေခေါ်လာဖို့အတွက်ဂျပန်ဆူရနေနဲ့အထက်တက်အကာကပြောနေပါလေလို့သူတို့ကျွန်တော်တို့ကိုပြောပြပါတယ်ရှင်းပြပါတယ်ပြန်ပြီးတော့ဒါပေမဲ့ဘဘဆူရကလူတိုင်းကကဘာလုံးတည်ဟိုတည်နေတဲ့အတိုင်းပဲဟိုသူများတွေဘာပဲပြောပြောသူတို့ကယူမဆက်ရဲ့ပုံစံဟိုပုံနေပါဆိုတော့ဒီကိစ္စတွေအားလုံးဟာနိုင်ငံတကာကသုံးသပ်နေရတူတာအားလုံးလည်းဗမာဆူရပြီးပါတယ်ဂျပန်ဆူရကလည်းသူတို့ပြောနေတာကျွန်တော်တို့နိုင်ငံတကာနဲ့ပူးပေါင်းပြီးတော့ဗမာဆူရကဒီရိုဟင်ဂျာဒုက္ခသည်တွေကိုပြင်လေဟိုရှော့ရှော့မော့မော့ပြင်လေခေါ်ဆောင်ပေးဖို့အတွက်သူတို့ကနည်းနည်းဟိုအပြောင်းအအကွင်ပေးဖို့ဟိုအဆင်သင့်ရှိနေတယ်လို့ဗမာဒေါန်ဆန်းစုကြည်ဆူရကိုဟိုစီဦးစီဒီမြေအောင်လိုက်ရောသူတို့အထက်တက်ကာကာပြောနေပါလေလို့တော့သူတို့ဟိုကျွန်တော်တို့ကိုရှင်းပြတာဒါပေမဲ့လက်တွေ့မှာဗမာဆရာကဒါဒီကိုလက်တွေ့အကောင်အထည်ဖော်ပြပါမလားဆိုတဲ့ဟာကကျွန်တော်တို့မှာတန်တရားအများကြီးရှိနေပါတယ်ဘာဖြစ်လို့လဲတန်တရားရှိနေတယ်ဆိုတဲ့ဟာဟိုကျွန်တော်ဒီနေရာမှာတစ်ချက်လောက်ကျွန်တော်တတိယလောက်ဆက်ပြီးကျွန်တော်ပြောပြမယ်ဂမ်ဘီယာက ICJ မှာအမှုကိုစမစတင်ကင်အတိဘီကရဲနိအစာပိုင်းအတိဗမာဆရာကဟိုနိုင်ငံတကာကိုအထက်တက်ကာကာဂတိပေးခဲ့တာကျွန်တော်တို့ဒီရိုဟင်ဂျာတွေဒုက္ခသည်တွေကိုကျွန်တော်တို့ပြန်လည်ခေါ်လာပါမယ်ခေါ်လာပါမယ်ဆိုပြီးတော့မှအထက်တက်ကာကာဂတိပေးခဲ့ဒါပေမဲ့ဂမ်ဘီယာက ICJ မှာတရားလေးဆွေးလေးဆွေးလိုက်ရောသူကစင်းကောက်သားလေးလာလေလာကိုအဲ့ဒီနေ့ကနေစပြီးဒီနေ့ဒီချိန်ထိတရားဝင်ဒီရိုဟင်ဂျာဒုက္ခသည်တွေကိုပြန်လည်ခေါ်လာဖို့သူတို့စကားတော့
ပါစကနေဖတ်မလာတော့ဆိုတော့ဒီဟာကတော်တော်လေးကိုနားလေးပြနေတဲ့အချက်တစ်ချက်ပြနေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုဥဇော်မင်းထွေးကျွန်တော်တို့နောက်မေကွန်းတစ်ခုနဲ့လာပါမယ်အဲလောလောဆယ်ဥဇော်မင်းထွေးပြောသွားတာမှာအဲဟောပေါ့နော်ထောင်ဟိုကောက်ဝဲနဲ့ပတ်သက်ပြီးတော့လဲပါတယ်1936မှာပထမဆုံးမြန်မာနိုင်ငံမှာရွေးကောက်ပွဲမှာကျွန်တော်တို့ရိုဟင်ဂျာတွေပါခဲ့တယ်။နောက်ပြီးတော့2008အခုအခြေခံဥပဒေတကယ်လုံးအုပ်ချုပ်တဲ့အခြေခံဥပဒေရေးဆွဲတုန်းကဒီအခြေခံဥပဒေကိုအတည်ပြုတုန်းကကျွန်တော်တို့စီကနေပြီးတော့စန္ဒမဲခံယူခဲ့တယ်ကျွန်တော်တို့စန္ဒမဲတွေပေးခဲ့တယ်ဒီဥပဒေကနေပြီးတော့ပဲကျွန်တော်တို့ကိုပြန်ပြီးတော့ခွဲခြားဆက်ဆံနေတာပေါ့နော်။နောက်ဂျပန်ဆိုရရဲ့ policy ကလည်းသူကတော့ economic diplomacy နဲ့သွားနေပေမဲ့ဒီရိုဟင်ဂျာအရေးမှာตัวอินดาอะไรกุญีจินเนี่ยเสกชื่อได้ใบแม้ดีอยู่ตาก็တော့ญี่ปุ่นနိုင်ငံကဘလောက်လှုပ်လှုပ်မြန်မာနိုင်ငံကမရွေးဘူးဆိုလို့ရှိရင်ဒါဘာမှဖြစ်လာဖို့မရှိဘူးဆိုတော့အနေထားကိုဒါအသေးရရရှင်းရှင်းလင်းလင်းပြောသွားတာကိုတွေ့ရတာပေါ့เนาะအခုကျွန်တော်ဟိုပေါ့ဆရာဦးအမန်လောက်ကိုကျွန်တော်ဒုတိယမေးခွန်းမေးချင်ပါတယ်အဲအခုကျွန်တော်တို့ဒီဟိုပေါ့เนาะဒီ2020အစပိုင်း January လမှာအဲဒီနိုင်ငံတကာဒီဟိုခုံရုံးပေါ့နော်တရားစီရင်ရေးခုံရုံးဒါ International Court of Justice က ICJ ကနေပြီးတော့ရိုဟင်ဂျာကိုဒီ protected group အနေနဲ့ထားဖို့သူတို့ provisional measure order ပေးခဲ့တယ်ဒါမြန်မာလိုပြောရင်တော့ဂျာဖြတ်အစီရင်ခံစားပေါ့နော်ဆိုတော့အခုကျွန်တော်တို့အောက်တိုဘာဆိုလို့ရှိရင်နောက်နှစ်ပတ်လောက်ဆိုလို့ရှိရင်ကျွန်တော်တို့ဟိုဖြစ်သွားမယ်ဟိုဟိုပေါ့နော်ဟို6လဒီကိုလာအတော်တွင်းမှာရိုဟင်ဂျာတွေရဲ့အခြေအနေကိုဆရာကလည်းအများနဲ့အနီးကပ်စောင့်ကြည့်နေတော့အခြေအနေလေးလည်းဆရာအကုန်သိမယ်ဆိုတော့ဒီဒီကနေပြီးတော့ order လုတ်လိုက်တဲ့ဒီ provisional measure ဂျာဖြတ်အစီရင်ခံစာကိုမြန်မာအစိုးရကလေးစားလိုက်နာမှုရှိလားမရှိလားဆိုတော့ကိုဆရာဘယ်လိုမြင်လဲပေါ့ဆရာရဲ့သုံးသပ်ချက်အခြေအနေလေးထဲမှာအဲ့ဒီရှင်းပြပေးပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမေကွန်မတမကောင်းတဲ့မေကွန်တကူပါအားလုံးသိတဲ့အတိုင်းဒီနေ့ရက်2020 January 23ရက်မှာ ICJ မှာမြန်မာနိုင်ငံပေါ်အရေးပေါ်စီရင်ချက်တစ်ရပ်ကိုရှင်းမခဲ့ပါတယ်အဲ့ဒီမှာကမ်ဘီယားကတောင်းဆိုခဲ့တဲ့provisional measure 6ချက်တည်းက4ချက်ကိုမြန်မာပေါ်မှာ ICJ ကစီရင်ချက်ခဲ့ပါတယ်ဒီအချက်ကတော့ genocide ကျူလန်မှုတွေကကာကွယ်ဖို့နောက်တစ်ခါစစ်တကဖြစ်ဖြစ်စစ်တနေဆက်တွေနေတဲ့တခြားလူတွေရဲ့ပြည်စီတွေကဖြစ်ဖြစ်ဝင်ကြတဲ့ကို genocide မလုပ်နိုင်အောင်ကာကွယ်ဖို့နောက်တစ်ခါ genocide လုပ်ဆောင်ခဲ့တဲ့အနက်ပတ်သက်တဲ့သက်စင်ရထောက်တာတွေကိုတိမ့်သိမ့်ဘူးနောက်တခါပထမ4လတ4လနောက်6လတချင်း ICJ ကိုမြန်မာနိုင်ငံကနေပြီးတော့အစီရင်ခံဖို့ဆိုတဲ့ဟာပါပါတယ်ဒီမှာပထမဒီစီရင်ဆုံးဖြတ်ချက်ကိုမြန်မာကဘယ်လိုမြင်လဲဆိုတာကိုကျွန်တော်ပြောလို့ရတယ်မြန်မာကမင်တာကဒါဒီပြဿနာတရားရုံးကမြန်မာနိုင်ငံပေါ်တရားသဖြင့်စီရင်တဲ့ဆုံးဖြတ်ချက်တရားနဲ့နဲ့မမီဘူးသူတို့မြင်တာကဒါတပတ်သက်မြန်မာနိုင်ငံရောမြန်မာနိုင်ငံပေါ်မှာပြည်ရပေးတယ်လို့သူတို့မြင်လာတယ်ဒုတိယတစ်ချက်ကအရင်တုန်းကဒီ ICJ ကိုမရောက်နိုင်အောင်ဝင်ကြတွေကိုပြန်လေလက်ခံမယ်ဒီလိုမှရှိတဲ့ဒုက္ခသည်စခန်းတွေကလူတွေကိုသူတို့မူလနေရာကိုပြန်ပူးမယ်ဘာလို့မှညာလို့မှမျိုးစပြောခဲ့ပဲနဲ့ဒီအစင်ကန်စာထွက်လာတာနဲ့ဓာတ်တွေအလုံးစမ်းမပြောတော့ပါဘူးသူတို့အမြင်ကတော့ဘုဟန်ဂျာကိစ္စကူတာအစီအစီမှာပဲအနည်း20ပြည့်ပြည့်30ပြည့်ပြည့်အဲ့ဒီကမှဘာလို့ဆရာရှိတာရှိလဲဆိုတော့ကျွန်တော်လုပ်ဒီတေလူပါပဲနောက်တစ်ခုကလေလာစီရင်စာခံဖို့တက်သူတို့ဘာလို့ဆောင်တယ်ဘာလို့တယ်ဆိုတာကိုလက်တွေ့မှာမဟုတ်ပဲနဲ့ဝက်ကြီးတန့်ကြီးသမဒါကအမိန့်စာထုတ်လိုက်တယ်ဒီနောက်တဲ့ဒါဒီကိုကျွလွန်မကျွလွန်ကြနဲ့ကျွလွန်တဲ့လူတွေကိုအရေးယူမယ်နောက်တခါဒီသက်သက်ကံ
အထောက်တာတွေကိုထိမ့်သိမ့်ပါလို့သမတကဥပအနာအမိန့်သာထုတ်တယ်။ဒါမဲ့လက်ရှိ2000ဥပဒေအရဆိုလို့ရှိရင်သမတမှာဘာတောင်းဘာအာဏာမှမရှိပါဘူး။သူ့အထက်ကကာရှုံကြီးကပဲအာဏာအလုံးကိုပိုင်ဆိုင်နေတယ်။အလုံးသိတဲ့အတိုင်းပဲအခုကျသနာဖြစ်တာကစစ်တပ်နဲ့ကာရှုံအမိန့်ကြောင့်ဖြစ်တဲ့စစ်တပ်ကစစ်တပ်ကြောင့်ဖြစ်လာတဲ့ဟာတွေပဲ။စစ်တပ်က မျိုးသမီးတွေစော်ကြတယ်ဒါအလို့ကျွန်တော်အသေးစိတ်မပြောလို့ပါဘူးအလို့မသိပါတယ်ဒါတွေဟာဂျန်ုံဆိုင်ထိုက်တဲ့ရဇဝဲမှုတွေပါပဲဒါကျွလန်တာကာရှုအပါဝင်စစ်တပ်အနာထိုက်တဲ့အရာရှိကြီးတွေပါပဲလောက်ငယ်သားတွေကတော့သူတို့အမိန့်ကိုနာခံတဲ့သဘောပဲဖြစ်တယ်မြန်မာဆွေရကအန်နလီယာဆွေရကတော့ဒီမှာမပါပဲမဲ့စစ်တပ်ကလုံးကြံလုံးခဲ့တဲ့အဖြစ်တွေကိုဖုန်းဝေဘတ်ရဲ့နိုင်ငံတော်ရဲ့အတိုင်ပိုင်းကအပင်ကကူတိုင်းတရားရုံးကိုသွားပြီးတော့ရင်ဆိုင်ခဲ့တဲ့အခုရှိခဲ့တဲ့ရိုဟင်ဂျာတွေကိုပြန်လည်လက်ခံဖို့အဲ့ဒီမှာရှိတဲ့အချင်းစကန့်တွေဒုက္ခသက်စကန့်တွေကိုတရားလူတွေကိုမူလနေရာကိုပြန်ပို့ဖို့အစားအခုဘာလုပ်နေလဲဆိုလို့ရှိရင်အမှုမှနိုင်ဖို့အတွက်ရှင်းတယ်ငားရလို့တွန်းညင်တဲ့လူတွေငားရလို့တဲ့ဒေါ်လာသန်းပေါင်းများစွာကုန်ကြခံပြီးတော့အမှုနိုင်ကိုတော့ပဲအဆူရကလုပ်နေတယ်။ဒါပေမဲ့ဒီတကြီးတရခံရခံစားခဲ့ရတဲ့လူဝင်ကြလူမျိုးတွေအခုဆိုရင်ရခိုင်မျိုးတွေသူတို့ကအဲ့လိုဂျန်နိုဆိုက်ချင်းမှုကနေပြီးကာကွယ်ဖို့ဘာမှလုပ်တာကိုမသိရပါဘူး။ဆိုလိုတာကမြန်မာအဆူရICG ကိုအကောင့်မင်းနိုင်တဲ့အပြင် ICG ကနေပြီးတော့အဲကျုပ်ဘောတဲမန်အဲစည်ရင်စတဲ့ရင်စတဲ့နိုင်နေမဟုတ်ပဲနဲ့အဲနေလေပြီးတော့လုံးနေတဲ့သဘောကိုပဲတွေ့ရပါတယ်ဒါဟာ ICG ကပေးတဲ့စည်ရင်ရှောက်ကိုမြန်မာနိုင်ငံဟာမလိုက်လိုက်နာမှုမရှိတဲ့ဆိုတာတင်ရနေပါလေဒါကိုပဲကျွန်တော်ပြောရင်ကျွန်တော်ဒါတော့ပဲကျွန်တော်နေလို့ဟုတ်ကဲ့ဆရာပြောသလိုဆိုရင်ဒီမြန်မာနိုင်ငံကဒီဂျာဖြတ်စီရင်ခံစာဒီ provisional measure ကိုလုံးဝလိုက်နောက်မှုမရှိဘူးနောက်ပြီးတော့တစ်ဖက်ကနေတော့ဒီ provisional measure မှာထရတဲ့ဟိုပါနော် genocide တတ်တဲ့ထောက်ထားတွေမဖြောက်ပြောထားပြီးမြက်လေလုံးကတလားလောက်ကဒီဟိုမှာနေဆက်မှာဒီအထူးသဖြင့်ဒီမောင်းနှုတ်မျိုးနယ်မှာအဲစစ်သားစစ်တပ်ကနေပြီးတော့စစ်သားအယောက်2500လောက်ထပ်ပြီးတော့ဟိုချတာကိုတွေ့ရတယ်ဒါကတစ်ဖက်မှာဒီသူတို့နဲ့တိုက်ပွဲဖြစ်နေတဲ့အာရကနာအာမီနဲ့တိုက်ပွဲမှာအုံချဖို့မဟုတ်ဘဲနဲ့ဒီဟိုပေါ့နော်ဟိုတက်တဲ့တောင်းထားဖျောက်ဖို့လို့ကျွန်တော်ကတော့အဲ့လိုမျိုးယူဆတယ်နောက်ပြီးတော့ဒီမှာဆရာပြောသွားသလိုပဲဒီ ICJ ကနေပြီးတော့ professional measure ဒီ order လုတ်ပြီးတဲ့နောက်ပိုင်းမှာဒီဒုက္ခသည်တွေပြန်ခေါ်ဖို့ကိစ္စကိုထိတ်ပြီးမပြောတော့ဘူးအဲလွန်ခဲ့တဲ့ဒီရပိုင်းကပဲဒီကုလသမဂ္ဂဒီအထွေထွေညီလာခံမှာဒီဒေါအောင်ဆန်းစုကြည်ရဲ့လက်ထောက်ပေါ့နော်အဲသူကအတိုင်ပင်ခံရုံးဝင်ကြီးအဲဦးကျော်တင်းစွေကနေပြီးတော့ဟိုမှာအဲကုလသမဂ္ဂမှာမိန့်ခွန်းပေးတော့အဲမှာဘင်္ဂလားဒေ့ရှ်ကိုဗာပြောလဲဆိုတော့ဒီဒုက္ခသည်တွေပြန်ခေါ်လာဖို့ pressure မပေးဖို့ဆိုပြီးတော့စကားကိုရင်းရင်းသီးသီးပြောသွားတာလည်းတွေ့ရတယ်ဆိုတော့အားလုံးချုပ်ပြီးပြောလို့ရှိရင်အဲဟို ICJ မှာ case ကိုလိန်လဲပြီးတော့နိုင်အောင်တိုက်မယ်အမှန်တရားကိုဖုံးကွယ်လို့ရမယ်လို့မြန်မာအစိုးရကယူဆပြီးတော့အားလုံးကိုဟိုမှာငါနိုင်ငံမှာငါကြိုက်တာလုံးမယ်ကွာဆိုတော့ပုံစံမျိုးလုပ်နေတာကိုလည်းတွေ့ရတာပေါ့နော်အခုကျွန်တော်တခါဟိုဥွှေမောင်ကိုဆက်မေးခြင်းပါလေဒီတခါကတော့ဒီမှာရွေးကောက်ပွဲမှာရိုဟင်ဂျာတွေကိုပါဝင်ခွင့်မပေးတဲ့အပြင်ဒီမှာရွေးကောက်ဟိုပေါ့ဟိုကိုစလေလောင်းတချို့ကရန်ကုန်မှာဆိုလို့ရှိရင်ရိုဟင်ဂျာမရှိဆိုတာနဲ့ပေါ်ပေါ်တင်တင်
ဟိုပါဘောเนาะမဲဆွဲနေတာကိုလည်းတွေ့ရတယ်တခြားကိုစလေလောင်းအချိုးလည်းကြီးလိုက်ပျော်လို့ရရင်သူတို့ရိုဟင်ဂျာအကြောင်းမေးလို့ရှိရင်ဒီစစ်တပ်ရဲ့ policy အတိုင်းပဲအဲ့လိုမျိုးဒါကိုပေါ့ဒီရွေးကောက်ပွဲမှာဒီရိုဟင်ဂျာဆိုတဲ့အကြောင်းအရာတစ်ခုအကြောင်းအရာကသူတို့အတွက်မဲဆွဲဖို့ဟိုဟိုဟိုဟာတစ်ခုဖြစ်လာတယ်ဗောနော်အသုံးချစရာတစ်ခုဖြစ်လာတဲ့ပုံစံမျိုးလုပ်နေတာတွေ့တယ်တွေ့ရတယ်ဒါပေမဲ့အစိုးရကရောရွေးကောက်ပွဲကော်မရှင်ကရောဘာမှဟိုအရေးယူတာမျိုးလောက်တာမျိုးမတွေ့ရဘူးမတိကျိုးကျွန်လုပ်နေတယ်အရင်တော့ကလည်းဒီလိုမျိုးဘာသာရေးရိုဟင်ဂျာကိုဘာသာရေးလူမျိုးရေးရခွဲခြားပြီးတော့အမုန်းစကားတွေပြောနေတဲ့ဒီဘူလက်လာဆိုရီတို့နောက်ပြီးတော့ဒီဟိုတန်ကအတိုင်းဝိုင်းကဆိုလို့ရှိရင်အရှင်ဝီတဲ့သူတို့ကိုဒီလိုအရေးယူမဲ့ဆိုမဲ့ဆိုတဲ့ပုံစံမျိုးနဲ့ဖန်ဝရန်ထုတ်တယ်ဒါပေမဲ့သူတို့ဘယ်တော့မှမမီဘူးဆိုတော့ဒါကနိုင်ငံတကာဂျင်းနဲ့လောက်ပြတာမျိုးလုပ်ခဲ့တဲ့ဒါတကယ်တမ်းမှမလုပ်ဘူးအခုရွေးကောက်ပွဲမှာကြတော့လေဒီရွေးကောက်ပွဲမှာသူဝင်ပြောလို့ရှိရင်တစ်ဖက်ကနေပြီးတော့မဲနေသွားမှာပါညာဒါမျိုးစိုးရိမ်တာမျိုးရှိနေတာလို့ကျွန်တော်ကတော့ယူဆတယ်ဆိုတော့ဒီလိုမျိုးအစိုးရကနေပြီးတော့ရိုဟင်ဂျာစန့်ကျင်ရေးကိုအစိုးရကိုယ်တိုင်ကလည်းရိုဟင်ဂျာလက်မခံဘူးရိုဟင်ဂျာစန့်ကျင်ကိုလည်းအားပေးနေတော့ဒီလိုလုပ်ရက်တွေအပေါ်မှာဒီနိုင်ငံတကာကဖိအားပိုများလာနိုင်သလားပေါ့အခုလက်ရှိအမေရိကန်မှာဆိုရင်လေဒီ genocide ကို US ဒီ State Department နိုင်ငံခြားရေးဝန်ကြီးဌာနကနေပြီးတော့ရပ်ပေါင်း90အတွင်းမှာဒီ genocide ဆိုတဲ့ term ကိုသုံးလာဖို့အတွက်ဒီအထက်လွှတ်တော်အမတ်4ယောက်ကနေပြီးတော့ဒီဟိုပါဗောနော်သူတို့ Bill S4659ကိုတင်သွင်းလိုက်တာတွေ့ရတယ်ဒါတွေနဲ့ပတ်သက်ပြီးတော့ဥရွှေမောင်ကျွန်တော်တို့ကိုတီးသလောက်ဟိုသုံးသပ်ပြီးသလောက်ပြောပြပေးပါခင်ဗျာဟုတ်ကဲ့အခုလိုအရင်အရေးကြီးတဲ့မိကုံးကိုမေးမြန်းပေးတဲ့အတွက်ကျွန်တော်မော်ဒရေတာကိုကျေးဇူးတင်ပါတယ်နံပါတ်1အနေနဲ့ပြောလို့ရှိရင်အခုလိုကျွန်တော်တို့လူမျိုးရေးဘာသာရေးကိုခွဲခြားပြီးတော့မေးဆွေစေယုံမှုတွေဟာကျွန်တော်တို့ပေါ်ပေါ်တင်တင်ထင်ထင်ရှားရှားတွေ့နေရတယ်ပဲဒါအခုမှအသိဆိုင်မဟုတ်ဘူးကျွန်တော်တို့2015တုန်းကလည်းဒါမျိုးတွေ့ခဲ့တယ်2015ကနေကျွန်တော်2020ဒီကြာကာလမှာလဲကျွန်တော်တို့ဘာပါနော်နိုင်ငံရေးအကျိုးမြတ်အတွက်တခါနိုင်ငံရေးမှာနော်ပေါ်ပူလာဖြစ်ချင်လို့ငွေလေနိုင်ငံရေးသမားတယောက်ဖြစ်ချင်လို့အခုဘလို့ဖြစ်နေတယ်ဆိုတော့မြန်မာပြည်မှာကြတော့ဒီနိုင်ငံရေးသမားဖြစ်ဖို့အတွက်အရင်လွယ်နေတဲ့အခြေအနေရှိတယ်ဗျကျွန်တော်တို့ဒီအမေရိကန်နဲ့ဥရောပနိုင်ငံတွေမှာဒီ politician နိုင်ငံရေးသမားဆိုတဲ့ဒီဘွေတခုတတဲတခုရဖို့ကအမတန်နှစ်တွေလတယ်เนาะကျွန်တော်တို့အချိန်တွေအများကြီးပေးရတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာကဲမကောင်းအကြောင်းမလောက်ဆိုတာဘာဖြစ်နေလဲဆိုတော့စကားတလုံးတည်းပြောယုံနဲ့ကျွန်တော်တို့နှိမ့်ချင်းရချင်းနိုင်ငံသားမှဖြစ်သွားတယ်ကျွန်တော်တို့ဗျာဒီလသမျိုးနယ်ကအမက် policy ချစီရကြားလို့နော်ရှားလို့ပါเนาะရိုဟင်ဂျာမရှိတဲ့ policy တဲ့ကဘာပေါ်မှာတစ်ခါမှမကြောက်ဘူးเนาะဆိုတော့တိုင်းပြည်တိုးတက်ရတဲ့ policy တွေချစီရအများကြီးပါကျွန်တော်တို့တိုင်းပြည်ကအမတန်ဆုတ်ပြတ်တက်နေတာเนาะဒီ20အတွင်းစင်ကာပူကိုကြော်တက်မယ်ဆိုတော့လည်းပဲဒီပုံစံအတိုင်းသွားနေရင်တော့နောက်ထပ်เนาะဟို200နဲ့တော့မှဒီစင်ကာပူကိုကြော်တက်နိုင်မဲ့ခြေနေမရှိဘူးဒီ policy ကိုဆက်လက်လက်ခံထားမယ်ဆိုရင်အခုကဘယ်လိုဖြစ်လဲဆိုတော့ရိုဟင်ဂျာမရှိဘူးလို့သကလုံးတလုံးပြောလိုက်တာ ਨੇ တခါလေနှိမ့်ချင်ရချင်းနိုင်ငံသမားဖြစ်သွားတယ်ပြီးတော့နောက်တစ်ခုကျွန်တော်တို့ဗျာဟိုကျွန်တော်နာမည်တော့မပြောတော့ပါဘူးเนาะဘွေတွေယာရုတွေတော့အများကြီးပဲကဘာမှာတခါမှမကြဘူး programmic party ဆိုလာပါလားเนาะကဘာမှာဗျာကျွန်တော်ကနိုင်ငံရေးပါတီပဲကြောက်ဘူးပါတယ်ဗျာ programmic party ဆိုတာတခါမှမကြဘူးဘာဆိုတော့ပါတီတိုင်းပါတီတိုင်းက programmatic ပဲเนาะပါတီတိုင်းပါတီတိုင်းမှာသူ့ policy เนาะသူရဲ့အတွေးခေါ်เนาะသူရဲ့ဒီ vision တွေ mission တွေအလုံးရှိပြီးသားပဲဒါပေမဲ့ကျွန်တော်တို့အခုတလောဘာချားနေရလဲဆိုတော့เนาะသူကိုယ့်ရဲ့နိုင်ငံရေး policy နိုင်ငံအတွက်ဘယ်လိုအကျိုးရှိအောင်လုပ်မလဲเนาะနိုင်ငံသူနိုင်ငံသားအတွက်ဘယ်လိုဟိုအကျိုးရှိအောင်လုပ်မလဲဆိုတော့မစင်းစားပဲနဲ့ဘာ policy သွားချလဲဆိုတော့အခုကျွန်တော်တို့ရဲ့အာကန်ဒေတာမှာမွတ်စလင်ဘယ်နှမျိုးရှိလဲဆိုတော့ဗျာအရေးတဲမှာเนาะလုံးစီရအလုံးမရှိတော့အဲ့ဒါကိုပဲသွားလုံးတယ်မွတ်စလင်၃မျိုးရှိတယ်တဲ့ပြောတဲ့လူရဲ့လူမျိုးက
အဲ့ဒီပြောတဲ့ကိုယ်စီလေးလောင်းရဲ့เนาะရဲ့လူမျိုးဆိုတာလဲဒါအားလုံးသိပါတယ်เนาะတိုင်းပြည်လုံးသိတယ်သူကိုယ်တိုင်လည်းသိတယ်သူအဲ့ဒါကိုတော့တလုံးတပါတာမှမပြောသွားဘူးအခုလို့ဗျာကျွန်တော်တို့ဒီ COVID-19 ကိစ္စเนาะဒါတော့ရွေးကောက်ပွဲတစ်ခုနီးနေပြီလူတွေကဒီကျန်းမာရေးကိစ္စအတွက်ဆေးရုံကိုဦးစားပေးရမလားမဟုတ်ရင်လည်းမေးရုံကိုဦးစားပေးရမလားဆိုတော့မေးရုံနဲ့ဆေးရုံเนาะကွက်ကွက်ပြပြဦးစားပေးရမယ့်ဟာဘူးမတိတဲ့ဇဝေဇဝါဖြစ်နေတဲ့အချိန်မှာတစ်ဖက်ကကျွန်တော်တို့เนาะရခိုင်ပြည်နယ်အာကန်ဒေသမှာလည်းเนาะစစ်ပွဲအချိန်ကြောင့်ဗျာလူတွေအားလုံးဒုက္ခရောက်နေတယ်ခိုးအရင်တုန်းကပြဿနာတွေရှိခဲ့တယ်လို့ပဲလူမျိုးစုံတို့ကြားမှာအခုတော်တော်လေးကိုအရင်ထက်စာရင်ဗျာဟိုဘယ်လိုပြောမလဲဟိုအရန်ကိုဟွာပေါ့เนาะဒါကျွန်တော်ချစ်ချစ်ခင်ခင်နဲ့နားလည်မှုတွေရနိုင်ရတယ်အပြည့်စုံတော့မဖြစ်သေးဘူးဒါပေမဲ့တိုးတက်မှုကိုတွေ့နေရတယ်ဒါရီအားလုံးကိုတိုင်းပြည်အကျိုးကိုကိုစားပြုတဲ့တိုင်းပြည်အကျိုးကိုလှုပ်ချင်တဲ့နိုင်ငံရေးသမားပြောမလားလွတ်တော်အမတ်လောင်းပြောမလားနော်လွတ်တော်ကိုယ်စားလှယ်ပြောမလားအားလုံးကဒါကိုဖော်ဆောင်အောင်မှာအခုအဲ့လိုမဟုတ်ဘင်းနဲ့ဒီလောက် COVID-19 ကြာမှာခံစားနေရတဲ့တမျိုးတစ်ခါစစ်ပွဲမှာခံစားနေရတဲ့မျိုးအဲ့ဒီမှာသွားပြီးတော့မှကျွန်တော်တို့ဒီအာရကန်ဒေသမှာပြောမွတ်စလင်က3မျိုး3စားရှိပါတယ်နော်ပြီးတော့ဟို80%ဥပဒေကိုလည်းကောင်းကောင်းနားမလည်ဘင်းနဲ့နော်အော်ဘာဘာမယောင်ရစီလို့ပြီးမှရှောက်ပြောနေတဲ့အတွက်ဒါကအမတန်ကျွန်တော်တို့နိုင်ငံအတွက် NDA များတယ်ခုနကဒီမော်ဒရေတာကြီးမေးတဲ့ညမှာပါတယ်ဘာဖြစ်လို့သူတို့ကိုမတိကျကျွန်ပြုတ်နေတာလဲအဲ့ဒါကိုသိပါလျက်နဲ့လက်ရှိအာဏာရအစိုးရကဘာဖြစ်လို့အရေးမယူတာလဲဆိုတော့လိုရင်တူရှင်းပြောရရင်ဗျာရွေးကောက်ပဲရှုံးမှဆိုလို့ပြည်သူတွေကမေးမထဲမှဆိုလို့ကျွန်တော်စောစောကပြောသလိုလေရိုဟင်ဂျာမရှိဘူးရိုဟင်ဂျာမုန်တီးရေးနော်ဘလို့အနောက်တကမလုံးကြုံဘူးခိုးဝင်လာတဲ့စတရားဖြင့်ဒီလိုစကလုံးတွေကိုပြောတဲ့လူကနိုင်ငံရေးသမားနှိမ့်ချရခြင်းဖြစ်လာသလိုအဲ့လိုပြောတာကိုတားတဲ့လူကလည်းနိုင်ငံရေးသမားကနေနှိမ့်ချရခြင်းပြုတ်သွားမှသူတို့ကြောက်တယ်ဗျ။เนาะဆိုတော့ဒီကိစ္စကြောင့်သူတို့ကအဲကျွန်တော်တို့ဒါအရေးတည်ယူမလုပ်ဘူးအစိုးရကမတိကျိုးကြုံပြုတ်နေတယ်။တစ်ဖက်ကအရင်တုန်းကကျွန်တော်တို့ခုနကပြောသွားတာပါပါတယ်เนาะကျွန်တော်မေးတာဒီကျွန်တော်တို့ဘူးလဲလားဆိုရဲတော့နော်အရှင်ဝိတ္တသူတို့သူတို့ကိုလည်းလူမျိုးရဲ့ဘာသာရေးကိုခွဲခြားဆက်ဆံပြီးမှပြောလို့အရေးယူတယ်လို့ပြောတယ်။ဒါပေမဲ့ကျွန်တော်သုံးသပ်တာကတော့သူတို့ကိုလူမျိုးရဲ့ဘာသာရေးခွဲခြားလို့အရေးယူတာမဟုတ်ဘူးဗျ။လူမျိုးရဲ့ဘာသာရေးကိုခွဲခြားပြီးအရေးယူတယ်ဆိုရင်ဒီအစိုးရကိုယ်တိုင်ကအခုလို့လူမျိုးရဲ့ဘာသာရေးခွဲခြားဆက်ဆံပြီးတော့ကျွန်တော်တို့ရိုဟင်ဂျာလူမျိုးတွေကိုဒီလိုရွေးကောက်ပေးမှာရောနော်အကောက်ွယ်ပေးနေရမှာဒီလိုပိုးစိုးပစက်လုပ်မှာမဟုတ်ဘူး။ဆိုတော့ကျွန်တော်မှတ်မိတယ်လို့ပြောရရင်ဘူးလဲလားဆွေကဦးလောက်ဆွေပေါ့နော်သူကဘုံကြီးဟောင်းပါဦးလောက်ဆွေကဟိုအရင်တုန်းကတော့ဒီအမျိုးသားလွှတ်တော်ကိုယ်စားလှယ်ဟောင်းပေါ့နော်သူကမျိုးတော်ခမ်းမချင်းပါကျွန်တော်တို့အစ္စလာမ်စံကျင်ရေးရိုဟင်ဂျာစံကျင်ရေးလူမျိုးရဲ့ဘာသာရေးခွဲခြားပြီးတော့ပြောခဲ့တာမှန်တယ်နော်ဒါပေမဲ့အဲ့ဒါကြောင့်သူ့ကိုအရေးယူတယ်မဟုတ်ဘူးလို့ကျွန်တော်သုံးခဲ့တယ်ဗျာဘာလို့လဲဆိုတော့အဲ့ဒီမှာစကားတခုပါတယ်သူကနိုင်ငံတော်အတိုင်ပင်ခံရုံးကိုဘုံသွားချေဖို့တည်းတောင်းဆိုလိုက်တယ်ဆိုတော့အဲ့ဒီတစ်ချက်ကြောင့်သူကိုအရေးယူတယ်เนาะခုနကဒီအရှင်ဝိတ္တသူကိစ္စကလည်းကျွန်တော်တို့ရိုဟင်ဂျာလူမျိုးတွေเนาะမြန်မာပြည်တွင်းကเนาะဒီအစ္စလာမ်ဘာသာဝင်တွေပေါ်မှာအဲသူရဲ့ပြောဆိုမှုကြောင့်မဟုတ်ပဲ NLD အစိုးရကိုနိုင်ငံရေးရတိုက်လို့เนาะနိုင်ငံရေးရတိုက်လို့ပဲလုပ်တယ်လို့ကျွန်တော်တို့ယူဆတယ်ဟိုဘာလို့ဆိုတော့တကယ်တမ်းပဲကျွန်တော်တို့လူမျိုးရဲ့ဘာသာရေးကိုခွဲခြားဆက်ဆံဘီရောနော်စေယုံလို့ပြောဆိုမှုကြောင့်လောက်တာတော့မဟုတ်ဘူးဒါအစိုးရ policy လဲအဲ့ဒီမှာကျွန်တော်တို့တိတက်ထင်ရှားနေပြနောက်တစ်ခုကဒီလိုကိစ္စတွေဖြစ်နေတယ်ကျွန်တော်2015ကနေစပြီးမှ2020ရွေးကောက်ပွဲအထိကျွန်တော်တို့ဒီရွေးကောက်ပွဲထဲမှာစံနှမျိုးနဲ့လုပ်နေတယ်နော်ကျွန်တော်တို့ရခိုင်ပြည်နယ်ကကော်မရှင်တွေက policy 2မျိုးအခြားခြားသောတိုင်းနယ်ပြည်နယ်13မျိုးက policy 2မျိုးဆိုတာ double standard ရဲ့နောက်တစ်မျိုးအတိတ်ကသစ္စာဖောက်ခြင်းဗျမိမိနိုင်ငံအတွင်းကเนาะဒီတကယ်ရွေးကောက်ပွဲကိုတမာတမဲလောက်ရမယ်ရွေးကောက်ပွဲကော်မရှင်တွေပြီးလျင် double standard လုပ်နေတော့ဒါဖွင့်ပြဖို့ခြင်းကိုကံကိုချိုးပေါက်တာလို့ဒါဥပဒေစကားပေါ့เนาะကျွန်တော်တို့ဒီတာမန်အယက်သားတွေနားလည်အောင်ပြောရင်ဒါနိုင်ငံတော်သစ္စာဖောက်မှုပဲဖွင့်ပြဖို့ကိုချိုးဖောက်ရင်ဒါနိုင်ငံတော်ကိုသစ္စာဖောက်တာနဲ့အတူတူပဲ policy တနည်းအားတစ်မျိုးလိုရင်တစ်မျိုးမလိုရင်တစ်မျိုးเนาะအော်ဘာသာကြီးစီရတဲ့မျိုးနော်အခါဘာသာချားစီရတဲ့မျိုးဟိုလူမျိုးစီရတဲ့မျိုးရိုဟင်ဂျာစီရတဲ့မျိုးလောက်တာဒီအဲ့ဒါကြီးအဲ့ဒါတွေကဒီကဘာမှာ
เนาะကျွန်တော်တို့ဒီဒီကမ္ဘာသမိုင်းဆံမျက်နှာမှာအဲတော်တော်လေးကျွန်တော်တို့များနေပြီစာအုပ်တွေလည်းအများကြီးဖြစ်နေပြီနိုင်ငံတကာလည်းအများကြီးပြောနေတယ်ဒီကိစ္စတွေကြောင့်ကျွန်တော်တို့ဖိရတဲ့အများကြီးကျွန်တော်တို့လာမယ်လို့ကျွန်တော်သုံးသက်တယ်မနေ့ကပဲကျွန်တော်အရဗေဒရင်မှာနားထောင်လိုက်ပါတယ်เนาะဒိမဲ့အခြေဆိုင်ဒီမတ်စ်ရှီပယ်လင်ကသူတို့ရဲ့ဒီဒီတင်ဘောတွေကပေါ့เนาะသူမြန်မာနိုင်ငံရဲ့စိတ်ကန်းတယ်မှာသွားပြီးမှဒီเนาะဒီလုံနေတဲ့ဟာတွေကိုသူတို့ကမလုပ်တော့ဘူးเนาะနိုင်ငံတကာကလည်းအဲသူတို့ကိုအဲ့ဒီမှာ blacklist တွင်တဲ့အတွက်သူတို့ကလည်းဒါမလုပ်တော့ဘူးလို့မြန်မာနိုင်ငံနဲ့ဒီစီးပွားရေးဒီကိစ္စမလုပ်တော့ဘူးလို့ကြင်ရတယ်အလားတူပဲเนาะကျွန်တော်တို့နောက်ထပ်တင်ပေါ်လိုက်နေရလဲဒီလိုကြင်ရနိုင်တယ်ဆိုတော့ဒါကပူပူနွေးနွေးဖြစ်တဲ့ဟာတွေပြီးရင်နိုင်ငံတကာ investment တွေလည်းကျွန်တော်တို့ကဟိုဘယ်လိုပြောမလဲဟိုထင်တယ်လို့မလာဘူးဥပမာစင်ကာပူကိုကြော်တက်မယ်ဆိုရင်ဗျာစင်ကာပူကိုဒီတိုင်းပဲဗျာကျွန်တော်တို့ဒီရန်ကုန်ကနေဟိုရာဝတီတိုင်းကအင်္ဂပူကိုသွားတယ်လို့သွားလို့မရဘူးအင်္ဂပူကိုကြော်ရင်ကြော်မယ်ဗျာစင်ကာပူတော့ကြော်လို့မရဘူးစင်ကာပူကိုကြော်ကြည့်ရင်တော့နော်တကယ်ကြော်နိုင်တဲ့အရေးချင်းရှိတဲ့နော်တကယ်စစ်မှန်တဲ့ကျွန်တော်တို့ဒီစီးပွားရေး policy နိုင်ငံရေး policy တရားဥပဒေစိုးမိုးရေး policy တွေကိုချမှတ်ပြီးတော့သွားမှာပြီးတော့ကျွန်တော်ထင်တယ်ဗျဟိုခုနကလည်းကိုနေဆိုင်နဲ့ပြောပြီးအခုစိတ်နှိမ်မှလည်းကျွန်တော်တို့ဒီနိုင်ငံသားရေးဌာနကိုဒီ genocide အဖြစ်ကျင်ညာဖို့အတွက်သူတို့ကတောင်းဆိုနေတယ်เนาะစီနေတာတွေဆိုတော့ American ဆိုတာတိတိတိုင်ပဲ American နိုင်ငံရေးမှာစီနေတာတွေကတော်တော်အရေးပါတယ်စီနေတာတွေကရှင်းရှင်းပြောရင်ဗျာဒီပြည်နယ်တစ်ခုလုံးကိုသူတို့ကကိုစားပြုနေစီနေတာကလည်းအများကြီးရှိတာမဟုတ်ဘူးတရားပဲရှိတာဆိုတော့စီနေတာ၄ယောက်ဖြစ်ဖြစ်၅ယောက်ဖြစ်ဖြစ်တောင်းဆိုရဲဟာကိုစီနေကနေကျွန်တော်တို့အတည်ပြုလို့ရှိရင်ကျွန်တော် Congress ကနေအတည်ပြုရမယ်အောက်လက်တော်လည်းအတည်ပြုမယ်ပြီးမှသမ္မတကလက်မှတ်ထိုးရင်ဒါဥပဒေပြည်တချို့ကပြောတယ်ဗျအမေရိကန်လွတ်တော်ကတဲ့အဲ့ဒါမျိုးဥပဒေပြတိုင်းရင်လေနိုင်ငံတော်သမ္မတကလက်မှတ်မထိုးဘူးဆိုရင်ဒါဥပဒေဖြစ်မလာဘူးပေါ့နော်ကျွန်တော်နိုင်ငံမှာကြားရဗျနိုင်ငံတော်သမ္မတကလက်မှတ်ထိုးထိုးမထိုးထိုးနော်ခုနှစ်ရက်နှစ်ပတ်နေရင်အဲ့ဒီဥပဒေကအတီးပဲပြည်တော်စုလွတ်တော်ကပူအာဏာရှိတယ်ဆိုတာဒါကိုပြောတာဒါပေမဲ့အမေရိကန်မှာကြားတော့ဒီလွတ်တော်တဲ့ပူအာဏာရှိတာဒီကျွန်တော်တို့အမေရိကန်သမ္မတတောင်းဆိုအမေရိကန်သမ္မတအမေရိကန်အစိုးရရဲ့ policy ဘယ်လိုရှိလဲဆိုတော့ကျွန်တော်နည်းနည်းလေးကျွန်တော်ရှင်းပြပြီးမှကျွန်တော်ခုနဒီမိကွန်းမင်းမြန်မှုဖြေကြတာကိုကျွန်တော်ဆုံးသက်မယ်ဆိုတော့အားလုံးမှတ်မိကြမယ်ဗျာနော်မနေ့ကဇန်နဝါရီလ10လောက်မှထင်တယ်နော်အမေရိကန်သမ္မတကထူးထူးဆန်းဆန်းဥပဒေတစ်ခုကိုလက်မှတ်ထိုးပြီးဗျာအဲ့ဒါဘာလဲဆိုတော့ဒီ genocide convention အရာပေါ့နော်ဆိုတော့အမေရိကန်မှာလည်းသူဆန်သူ policy ရှိတာကိုနိုင်ငံတကာမှာဖြစ်ပြနေတဲ့ genocide တွေလူသားမျိုးတွေပေါ်မှာကျူးလွန်တဲ့เนาะဒီရာဇဝတ်မှုတွေကိုဒီအရေးယူဆောင်ရွက်ဖို့လိုအပ်ရင်အမေရိကန်အစိုးရကเนาะ intervene ပေါ့เนาะဝင်ရောက်ဆက်ဖက်ပြီးတော့တကယ်လူသားတွေကိုကယ်တင်နိုင်ဖို့အတွက်အဲ့ဒီဥပဒေတစ်ခုကိုပြတ်တတ်ပြီးအစင်သင့်ပဲမလောက်ရသေးတာပဲရှိတယ်မဆသေးတာပဲရှိတယ်စရင်9မိနစ်မချဘူးဆိုတော့အဲ့ဒီမှာအဲ့ဒီဥပဒေရနောက်တစ်ချက်ပါလဲဆိုတော့ဒါကျွန်တော်တို့ဒီခုနကကျွန်တော်တို့လက်ရှိအမေရိကန်သမ္မတဒီဒေါ်နယ်ထရမ့်ကထိုးတာကိုပြောတာနော်သူထိုးပြီးသားမနစ်ကလေးကထိုးပြီးသားအဲ့ဒီမှာဘာပါတယ်လဲဆိုတော့အမေရိကန်နိုင်ငံသားရဲ့ဝင်ကြီးဌာနကအဲ့ဒါမျိုး genocide ကိုကာကွယ်တားဆီးဖို့အတွက်ကျွန်တော်တို့ task force တခုကိုဖွင့်ရမယ်လို့ပါတယ် genocide prevention task force ပေါ့နော်အဲ့ဒါလေးဖွင့်ပြီးသွားပြီ ready ပဲအားလုံးသမ္မတကတစ်ချက်လောက်အမိန့်ပေးလိုက်တာနဲ့ဒီကိစ္စဝိစားကအားလုံးကကျွန်တော်တို့ဒါအကောင့်တွေဖော်ဖို့ဒါမိနစ်ပိုင်းပဲကြာမယ်တစ်ဖက်ကကျွန်တော်တို့လူဟင်ဂျာလူမျိုးတွေဘာမှကျူးလွန်ခဲ့တဲ့ genocide เนาะကျွန်တော်တို့ဒီခုနကเนาะဒီ war crime ဒီ area ကိုတချို့လူတွေကတော့ American ကဘာဖြစ်လို့ခိုးတယ်မကျင်ရသေးတာလဲဘာဖြစ်လို့ဟိုပါเนาะဒီဟိုပါ ethnic cleansing ပဲပြောတာလဲ genocide ကဘာဖြစ်လို့မကျင်ရတာလဲဒါက policy နှမျိုးထားနေတာလားဒီလိုလဲသုံးသပ်မှုတွေရှိတယ်ဗျဒါကိုကျွန်တော်ကလည်းဒီအမေရိကန်နိုင်ငံသားရဲ့ဌာနเนาะအမေရိကန်ကွန်ဂရက်လွှတ်တော်နဲ့ကွန်ဂရက်လွှတ်တော်အမတ်ဒီစီနေတာတွေနဲ့နင်းနေခဲ့ခဲ့ရှိနေတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်တိရလေးတွေကိုပြောပြမယ်ဆိုတော့အဲ့ဒီမှာဟိုဆိုတော့ဒီအမေရိကန်နိုင်ငံသားရဲ့ဌာနကနေဥဆောင်ပြီးတော့6လတာအချိန်ယူပြီးတော့ refugee camp ကိုသွားတယ်သွားပြီးတော့မှ refugee တွေကျွန်တော်တို့ Rohingya ဒုက္ခသည်တွေကိုလူတွေ့တွေ့ဆုံမှုတွေလုပ်ပြီးတော့မှသူတို့ကဘလို့ခံစားခဲ့ရလဲဘလုံးပတင်းချင်းခံခဲ့ရလေเนาะလူမယ်မယ်ကလေးတွေကမိထဲမှာဘလုံးမိရှုခံခဲ့ရတယ်
စသည်အပြင်မှာနော်ဒီဟာတွေအားလုံးကိုသူတို့ကမှတ်တမ်းတင်ထားပြီးသားကြ။ဆိုတော့အဲ့ဒီဟာတွေအားလုံးကိုလေ့လာလို့ရှိရင်အဲ့ဒီမှာဂျီနိုဆိုက်လုပ်တယ်ဆိုတော့ပေါ်တယ်။ကျွန်တော်မှတ်မရရပြောလို့ရှိရင်အဲ့ဒီ report ကိုအမေရိကန်နိုင်ငံခြားရေးဌာနရဲ့ website မှာနိုင်ရီပိုင်းလောက်တင်ခဲ့တယ်ဗျာ။နိုင်ရီပိုင်းကြာပြီးမှပြန်ဖြုတ်ချခဲ့တယ်။ဆိုတော့ဒါတော့နာဒါဒီအမေရိကန်နိုင်ငံသမားတွေအကုန်သိတယ်။ဒါကျွန်တော်လူခွင့်လှုပ်ရှားတဲ့အဖွဲ့အစည်းတွေဒါအကုန်လုံးသိတယ်။ဆိုတော့ဒီဟာဘာလဲဆိုတော့အမေရိကန်နိုင်ငံရဲ့အနေထားနဲ့အခြားနိုင်ငံရဲ့အနေထားမတူဘူး။အမေရိကန်နိုင်ငံကဂျီနိုဆိုက်လုပ်တင်ရပြီဆိုရင်သူထိုင်နေလို့မရဘူး။သူကလောက်ဝမကန်ရမှာရှိသေးတယ်။အခုလေကိုဗစ် -19 ကိစ္စနဲ့ဒီတရုတ်ကတော့မှဘလို့ပလိုစီချိုင်းမှလုပ်နေတာကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ။ဆိုတော့သူကဂျီနိုဆိုက်လုပ်ကျင်းရလိုက်တာနဲ့သူ့ရဲ့အမေရိကန်နိုင်ငံကပြဋ္ဌာန်းထားတဲ့ဥပဒေတွေအရနိုင်ငံတကာဥပဒေတွေအရသူကလောက်ရတော့ဆိုရင်ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဟိုဂျီနိုဆိုက်လို့အသေးအမဲ့ပြုတာကျင်းရတာကအချိန်မရွေးဖြစ်နိုင်တယ်နော်အဲ့လိုကျင်းရလိုက်တာနဲ့ကျင်းရပြီးမှနော်ထိုင်နေမှာမဟုတ်ဘူးလုံးစရာရှိတာကိုလုံးမယ်အဲ့လိုလုံးလို့ရှိရင်တော့ကျွန်တော်တို့နိုင်ငံအတွက်လည်းအများကြီးနစ်နာမယ်အခုလဲကျွန်တော်တို့ကလည်းစောစောကပြောသလိုပေါ့နော်ကျွန်တော်တို့နင့်တမှုတွေစီးပွားရေးပိတ်ဆို့မှုတွေအများကြီးရှိနေတယ်ဗျဆိုတော့ဒါကြောင့်မလို့ဒီလိုပြင်းထန်တဲ့ဖိအားတွေเนาะအများကြီးပေးနိုင်ခြင်းရှိတယ်ဂျီနိုဆိုက်ကိုလည်းเนาะဟိုအခြေအနေကြည့်ပြီးတော့မှသူကဒါကြေရနိုင်ဖို့ရှိတယ်အဲ့ဒါမျိုးကြေရရင်ကျွန်တော်ခုနကပြောသလိုဒါက action ကလည်းပြီးရင်လာမှာပဲအဲ့ဒါမျိုး action လုပ်ဖို့အတွက်ကျွန်တော်တို့အမေရိကန်နိုင်ငံရဲ့ဌာနမှာလည်းကျွန်တော် genocide prevention task force ကအစင်းနဲ့လှုပ်ထားပြီးသားပါเนาะဟုတ်ကဲ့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 ကျေးဇူးအများကြီးတင်ပါတယ်အခုလို့တေချာသေးစိတ်အဲရှင်းရှင်းလင်းလင်းရှင်းပြတဲ့အတွက်ဒီမှာကျွန်တော်ဟိုနှစ်ခုသုံးခုလောက်ပေါ့ဟိုကောက်ချက်ချနေတာကမြန်မာနိုင်ငံမှာရိုဟင်ဂျာဆိုတဲ့အသုံးလုံးရိုဟင်ဂျာအရေးကနိုင်ငံရဲ့အမျက်ထုတ်စရာဖြစ်နေတယ်ပေါ့နော်နိုင်ငံရေးသမားတယောက်ဖြစ်ချင်းလာချက်ချင်းကြီးနိုင်ငံရေးသမားတယောက်ဖြစ်ချင်းလာရင်တော့ရိုဟင်ဂျာဆိုအရေးကိုအလွယ်သုံးစားလုပ်ပြီးတော့နိုင်ငံရေးသမားချက်ချင်းဖြစ်လို့ရတယ်။နောက်ပြီးတော့ဒီအခုဖြစ်နေတဲ့ဒီအခြေအနေတွေအရမြန်မာနိုင်ငံကနေပြီးတော့ရိုဟင်ဂျာတွေပေါ်မှာထားတဲ့ဒီ genocidal policy ကဆက်ကင်ထားတဲ့အတွက်ကြောင့်ဘီယာတွေပုံများလာနိုင်တယ်။အမေရိကကနေပြီးတော့ဒီ genocide term ကိုအတိမတ်ပြုလိုက်ပြီးဆိုတာနဲ့ဒီ genocide ကာကွယ်ရေးဥပဒေကအသက်ဝင်လာပြီးတော့ဒီပေါ်မှာပို့ပြီးတော့မြန်မာနိုင်ငံပေါ်စီးပွားရေးပိတ်ဆို့မှုတွေဟိုတုန်းကဒီမိုကရေစီအဲလှုပ်ရှားတဲ့အချိန်ဒီမိုကရေစီအတွက်လှုပ်ရှားတဲ့အချိန်တုန်းကဒီဆန်ရှင်တွေထည့်ခဲ့တဲ့ဟိုဒီတဆိုးရွားလာတဲ့အချိန်တွေဖြစ်လာနိုင်တယ်လို့ဒါဥွှေမောင်ရှင်းပြတာကနေပြီးတော့ဒါကျွန်တော်နားလဲတာပေါ့နော်အခုဟိုပါ second round ဒီဟိုပါဟိုဥဆောင်မင်းထုတ်ကိုကျွန်တော်အဲမေးချင်ပါတယ်ဒီမှာ ICC မှာအဲဒီပေါ့ Netherlands အဲနိုင်ငံ The Hague မြို့ကဒီ ICC International Criminal Court ရဲ့ဒီဟိုပါเนาะ witness protection program မှာမြန်မာနိုင်မြန်မာစစ်တပ်ကစစ်သားနှစ်ယောက်ရောက်နေတယ်ဆိုတော့ကိုဒါတကဘာလုံးကလည်းသိနေကြပြီဆိုတော့ကျွန်တော်မှာ case ဟိုပါเนาะနိုင်ငံတကာတရားရုံးတွေနဲ့မှာဆိုလို့ရှိရင် case 3ခုရှိတယ်အဲဒါနှစ်ခုကတော့ individually ဒါ trial လုပ်တာပေါ့เนาะဒီ International Criminal Court မှာ crime against humanity ကနေပြီးအဲကအဲဒီ element တစ်ခုဖြစ်တဲ့ forced deportation နဲ့ case တစ်ခု now argentina မှာပေါ့ဒါက the genocide နဲ့တင်ထားတဲ့ case ဒါ individual တွေအဲ့မှာ12ယောက်လောက်ပါတယ်ဒီလူတွေကို trial လုပ်ဖို့အဲ့မှာ case တင်ထားတာရှိတယ်ဆိုတော့တခါဒီ international court of justice မှာကျွန်တော်တို့ provisional measure တော့ရထားပြီဆိုတော့ဒီစစ်သားအဲ2ယောက်ရဲ့ထွက်ဆိုချက်ကဒီ case 3ခုအတွက်ဘလောက်ဘလို့အကျိုးသက်ရောက်မှုရှိမယ်လဲပေါ့နော်ဒါနည်းနည်းလေးအချင်းချင်းနောက်ပြီးတော့ဒီဟိုပါဟိုဖန်ဝရန်ထုတ်လို့ရတဲ့တရားရုံးကနှစ်ခုရှိတယ် ICC နဲ့ဒီ Argentina နဲ့ဆိုတော့ဒီတရားရုံးတွေကနေပြီးတော့ဒီဟိုပါဟိုဒီ individual ဒါ crime ကျူးလွန်တဲ့နိုင်ငံတော်အကြီးအကဲတွေကိုဒါဖန်ဝရန်ထုတ်နိုင်မဲ့အခြေအနေရှိလားနောက်ပြီးတော့တကယ်လို့ဒီဖန်ဝရန်တွေကတော့ထွက်လာမယ်ဆိုရင်ဂျပန်နိုင်ငံကမြန်မာနိုင်ငံပေါ်မှာထားတဲ့အဲသဘောထားတွေသူတို့ကတော့ကောင်းတဲ့သဘောထားပေါ့နော် economic diplomacy ကသူတို့စီးပွားရေးကိုအဓိကထားပြီးတော့လုပ်နေတော့ဒီဥစ္စာတွေပေါ့ဟိုကြေရိုက်မှုရှိလားမလားပြောင်းလဲလိုက်နေတာခင်ဗျာဆိုတော့တစ်ချက်ပြောပြပေးပါဦးဟုတ်ကဲ့ခင်ဗျာဒီ ICJ ဆိုတာ ICC ဆိုတာကအဓိကအပြင်
ဂျပန်အစိုးရရဲ့ထုတ်ပြန်သူညီမှုနဲ့ပြပေါ်လာတဲ့တရားရုံးတွေဖြစ်တယ်ဆိုတာလူတိုင်းသိပါတယ်ဒီမှာဂျပန်အစိုးရရဲ့ contribution ကအများကြီးပါပါတယ်သူတို့လည်းကျွန်တော်ကိုပြောထားပါတယ်ပြီးတော့မှဒီ ICA ရဲ့ provisional relief provisional measures ကိုတတိကြကြလိုက်နာဖို့ဂျပန်အစိုးရကအခုကတည်းကနေသူတို့ဟိုဒီကရဲဇန်နဝါရီလကတည်းကနေသူတို့ဒေါက်ရှောက်ဗမာအစိုးရကိုတောင်းဆိုနေပါတယ်အဲ့ဒီမှာတစ်ချက်အခုတကယ်လို့ICC ကတော့ဒါမှမဟုတ်ရင်အာဂျင်တီးနားတရားရုံးကရောဒီဗမာစစ်တပ်ခေါင်းဆောင်တွေကိုဗမာအစိုးရခေါင်းဆောင်မိုင်းတွေကိုဖန်ဝေယံထုတ်တယ်ဆိုတာနဲ့ဂျပန်အစိုးရရဲ့ policy ကလုံးဝကိုပြောင်းလဲသွားနိုင်တစ်ချက်ကျွန်တော်လုံးဝယုံကြည်တယ်ဒုတိယတစ်ချက်ကခုနကကုရှင်မောင်ပြောသွားတဲ့ဇာတ်တင်မှာတကယ်လို့တာလီအမေရိကန်အစိုးရကဒီဂျီနိုဆိုက်လို့တမတ်ပြီးတော့ action တကူကူစားပြီးလောက်လာမယ်ဆိုရင်ဂျပန်နိုင်ငံရဲ့ဗမာပြည်အပေါ်မှာထားရှိတဲ့ policy ကလုံးဝကိုပြောင်းလဲသွားနိုင်ဖို့အလားအလာအများကြီးရှိတယ်။ဘာဖြစ်လို့ဆိုတော့ဂျပန်နိုင်ငံဟာအမေရိကန်နိုင်ငံရဲ့အကြီးမားဆုံးသောမဟာမိတ်နိုင်ငံတစ်ခုဖြစ်နေတယ်။ဒီကရက်6ရက်နေ့ကဒီတူချူမြို့မှာဂျပန်အစိုးရဝန်ကြီးချုပ်အတ္တိကဖြစ်လာပြီးတော့မှဒီဂျပန်ရဲ့အမေရိကန်ရဲ့အိန္ဒိယရဲ့ဩစတြေးလျရဲ့သူတို့ quad ဆိုတဲ့၄နိုင်ငံပူးပေါင်းပါဝင်ပြီးတော့မှဒီအခြေတော်အားရှာတဲ့ဒီထောင်တရုတ်ပင်လေခိစ္စဗမာပြအပါဝင်ပေါ့နော်အဲ့ဒီဟာကိုသူတို့ဘလူခိုင်ခွဲမလဲဆိုတဲ့ဟာကိုပြီးခဲ့တဲ့အပတ်ကပဲသူတို့ဆွေးနွေးပြီးတော့မှဟိုလမ်းစားတွေရှာနေကြတယ်ဆိုတော့နိုင်ငံတကာပြောင်းလဲလာတာနဲ့အမျှအထူးသဖြင့်အမေရိကန်နိုင်ငံရဲ့ policy ပြောင်းလဲလာတာနဲ့အမျှဂျပန်အစိုးရရဲ့ policy လည်းပြောင်းလဲသွားမယ်လို့ကျွန်တော်အပြောင်းအလဲယူကြည့်တယ်။ဘာဖြစ်လို့ဆိုတော့အခုလာပြောတဲ့ဟာ ICC မှာရော ICJ မှာရောဒီကဘာတရားရုံးမှာကျွန်တော်တို့ရိုဟင်ဂျာတွေကသွားပြီးတော့မှတရားမျှတမှုကိုရှာဖွေနေတာဂျပန်အစိုးရရောဂျပန်ပြည်သူတွေရောဒီတရားမျှတမှုကိုလူရှင်းတယ်။ဒါပေမဲ့သူတို့ပြောဟိုဒီအကြောင်းကိုသူတို့ဗမာအစိုးရကိုလည်းပြောပြနေတယ်ထပ်ပကဗမာစီရကဟိုနားမကြသလိုဟိုသူတို့ညင်းဟိုညင်းကန်နေရလေဟိုဂျပန်စီရကိုတိုင်းရဲ့ညင်းမဆန်ဘူးအာလှုပ်ပေးပါမယ်လှုပ်ပေးပါမယ်ဆိုပြီးတော့လိန်ညာနေတာပဲရှိသေးတယ်ဆိုတော့တကယ်တကယ်ဟိုအမေရိကန်စီရကဥဆောင်ပြီးတော့တခုခု action လုပ်လာမယ်ဆိုရင်ဒီမှာကတော့ဂျပန်စီရကတော့ကြံနေမှာပေါ့ဟူအဲ့ဒီဘက်ကနေပြီးတော့မှပါဝင်လာမယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်ကဲ့အဲကျေးဇူးတင်ပါတယ်အခုဟိုပါတော့ကိုဇော်မင်းတို့ပြောသွားတာမှာဒီတကယ်လို့ ICC ရဲ့ Argentina code ရဲ့ဒီကနေပြီးတော့ဟို arrest warrant ထုတ်တယ်ဆိုလို့ရှိရင်ဂျပန်ရဲ့ policy လည်းပြောင်းလာမယ်တကယ်လို့ US ကနေပြီးတော့ဒီ genocide term ကိုသူတို့အတိအမှတ်ပြုပြီးတော့သုံးလာမယ်ဆိုလို့ရှိရင်လည်းဒီ policy ကပြောင်းလာမယ်အခုနဒီမှာပြောသွားတဲ့ the quad ဆိုတဲ့ဒီအဓိက၄နိုင်ငံပေါ့နော်ဂျပန်ရဲ့အဲဩစတြေးလျရဲ့အမေရိကရဲ့နောက်အိန္ဒိယလည်းပါတယ်ဆိုတော့သူတို့ရဲ့ဒီ global ဟိုပါပေါ့trade ကဘောလုံးကတနည်းကို 7.9 trillion အထိရှိတယ်ဆိုတော့အကုန်နိုင်ငံတော်တော်များများလည်းအကုန်လုံးကဒီစီးပွားရေးကိုပဲဦးစားပေးပြီးလုပ်တော့ဒီတကယ်လို့ US ကနေပြီးတော့ဒီ genocide ကိုအတိမတ်ပြုလာပြီဆိုလို့ရှိရင်တော့ဒါမြန်မာနိုင်ငံပေါ်ကြလာမဲ့အဲ pressure ကတော့ဥမာအိန္ဒိယနဲ့ဒီလောက်ကောင်းနေတာတော့အယူဆအောင်တော်တော်လေးကို risk ရှိတယ်ဗောနော်ဒီဆက်ဆံရေးကိုဒီလိုပုံစံအတိုင်းထိန်းထားဖို့ဒါကတော့ဟိုအခုအချိန်မှာကတော့မြန်မာအစိုးရကဟိုကဒီက pressure နည်းသေးလို့ကျွန်တော်တို့ပုံမှာရရဆက်ဆက်လုံးနေနိုင်ပေမဲ့နောက်တစ်ချိန်ကျရင်တော့ကျွန်တော်တို့အလှည့်ပြန်လာမယ်ဆိုတော့မပေါ်မှာမြင်နေရတယ်ဆိုတော့ဒါကျွန်တော်ပြောပြချင်တာဗောနော်ဆိုတော့ကျွန်တော်တို့အချိန်လက်တစ်နာရီကျော်နေကျော်တော့မယ်ဆိုတော့အဲကျွန်တော်အနေနဲ့ဆရာတို့၃ယောက်လုံးကိုပေါ့နော်တူညီတဲ့မိကွန်းတစ်ခုဟိုပေါ့ဥပမာတရင်စကားပါဘူးပေါ့နော်ရိုဟင်ဂျာတွေအပါဝင်မြန်မာပြည်သူပြည်သားတွေကိုဗာတရင်စကားဆရာတို့ပြောချင်လဲပေါ့နော်ဆရာအဖြစ်နိုင်တယောက်ကို10မိနစ်စီနဲ့ဆရာဦးအောင်မနူလာကစပြီးတော့ဖြေချပေးပါခင်ဗျဟုတ်ကဲ့ပထမတော့ကျွန်တော်ဗမာပြည်သူပြည်သားအားလုံးကိုကျွန်တော်ပြောချင်တာကအခုချင်းနေတဲ့ယောဂါကက်ပေးကလူအားလုံးကျင်းဝဲပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ခင်ဗျားတို့လည်းအဲ့ဒီယောဂါနဲ့ဒီကကျင်းလွတ်နိုင်အောင်ဆရာဝန်တွေရဲ့ညွန်ကြားချက်တွေကိုပြေဝလိုက်နိုင်ပြီးဆောင်ရပါလို့ပြောချင်ပါတယ်နောက်တစ်ချက်ကဒီလူခက်ယောဂါရှားမှာမေးယူလာမဲလာကျင်းပါမဲ့ရုပ်ကုပ်ပေးမှာသွားမဲ့အစားအခုမတရား2000ရှိ Facebook အခြေခံဥပဒေကိုပြတ်သိမ်းပြီးရင်ဥပ
အရှိကံဥပဒေအသိတရရေးဆွေးဖို့အတွက်ကြိုးစားကြပါဒီရွက်ောက်ဘေးမှာ2008ဖွဲ့စည်းပုံလက်အောက်မှာသွားပြီးရွက်ောက်ဘေးဝင်ကြီးဝင်တာဟာစစ်တပ်ကိုပူပြီးသူတို့စုမှုကံပေးတာနဲ့တူပါမယ်ဒီကလွယ်မြောက်လွယ်လွယ်ကင်းအောင်ဒီဥပဒေကိုပြတ်သိမ်းပြီးဥပဒေအသိုက်ပြည့်အောင်ကြိုးစားပါလို့တောင်းဆိုချင်ပါတယ်နောက်တစ်ခါရှင်ရှန်းကရှင်ကရအားလုံးကိုကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဟင်ကြတဲ့ဟာ ICG တို့ ICC တို့စားတဲ့နေရာတွေမှာကျွန်တော်တို့သွားနေတာကျွန်တော်တို့ရခွင့်ရသက်သက်အတွက်မဟုတ်ပါဘူးတိုင်းရင်းသားတွေအားလုံးခံစားဆန်စားနေတဲ့ဒီအပြည့်ပြတ်တွေကိုပါကျွန်တော်တို့ထေးပြီးတော့သူတို့ရဲ့ဒီ genocidal act တွေထေးကနေပြီးတော့လွတ်ကင်အောင်ကျွန်တော်တို့ကြိုးစားပါမယ်နောက်တစ်ခါကျွန်တော်ရခိုင်ပြည်သူတွေကိုတူတူတုတ်တုတ်ပြောချင်တာကအခုကျွန်တော်တို့ရိုဟင်ဂျာအမဲလောင်းတွေဟာပေရှားခံခဲ့ရတယ်အဲငိဗေခံခဲ့ရတယ်ဒါတွေ့ကျွန်တော်ကြားတာတရှုရခိုင်ကောင်းဆောင်တွေကဝန်သားတွေဒါမှန်ကတော့ရခိုင်ကောင်းဆောင်တွေရဲ့အနုလက္ခဏာဆောင်တဲ့ negative နိုင်ငံအမိပါပဲကျွန်တော်မောင်တော်ဘူးသီတော်ငါလူတွေမင်းမတင်နိုင်သလိုပုံနှွားကျွင်းကြောက်တော်မင်းမမျိုးဟောင်းမျိုးပုံစားတဲ့မျိုးတွေကလည်းလုံရွှေရတာဒီမေတ္တာရမှာမဟုတ်ပါဘူးမေးပေးနိုင်မှာကရခိုင်ပြည်စစ်ကုနာမျိုးနယ်မှာရှင်းမျိုးနယ်လောက်ပဲမေးပေးမှာရှိတယ်ဒီစစ်ကုနာရှင်းမျိုးနယ်မှာအများဖြင့် NLD ဒါမှမဟုတ်စစ်တပ်ကနိုင်မဲ့မေးစံတန်တွေကြီးပါပဲရခိုင်ရဖွဲ့စည်းကပါတီကနိုင်မဲ့ဆိုရင်တစ်ခုတော့သုံးခုလောက်ပဲနိုင်ဆုံးချွန်တာကကျွန်တော်တို့လူဝင်ကြသက်သက်မဟုတ်ပါဘူးရခိုင်ကြီးကလည်းဆုံးချွန်ပါတယ်လူဝင်ကြတွေတပ္ပနိုင်ရမှာသွားရောက်နေရသလိုရခိုင်တွေပဲတိမ့်နေရှိပြီးအခုစစ်ပေးရှောင်နေရတဲ့အနေအထားမှာရှိတယ်။အခုကျွန်တော်တို့အရှင်နေဟာတယောက်နဲ့တည်းလက်တွေ့ဖို့အရှင်ပါပဲ။ကျွန်တော်အနည်း30 40 50ကျွန်တော်အနုလက္ခဏာဆောင်တဲ့ကျွန်တော်ရခိုင်ကောင်းဆောင်တဲ့နိုင်ငံရေးတွေကိုပြောင်းပြီးတော့ကျွန်တော်အပေါင်းလက္ခဏာဆောင်တဲ့ win-win solution ရနိုင်တဲ့ကျွန်တော်နိုင်ငံဤတည်းရဲ့ကိုကျွန်တော်တို့လူညာနဲ့ရခိုင်ကူးပေါင်းပြီးကျွန်တော်ဆောင်ရမယ်ဆိုရင်ကျွန်တော်တို့နှုတ်စလုံးအတွက်အဲကောင်းတဲ့ပဲ့ကိုကျွန်တော်တော့လိုက်မယ်လို့ကျွန်တော်ပြောရင်ကျွန်တော်နေကိုရှုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဥရွှေမောင်ပြောပြပါခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်သတင်းစကားပါကျင်တာကတော့အခုလိုကျွန်တော်တို့ကိုဗစ် -19 ရောဂါနဲ့တကဘာလုံးရင်ဆိုင်နေရတဲ့အချိန်မှာကျွန်တော်တို့မြန်မာပြည်သူပြည်သားတန်း90လေးရင်ဆိုင်နေရပါတယ်အထူးသဖြင့်ကျွန်တော်တို့ဒီရန်ကုန်ပေါ့လေနော်ရန်ကုန်မင်းလေးစသဖြင့်အခြားတိုင်းနဲ့ပြည်နေစောစောကဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့အာကန်ဒေသရခိုင်ပြည်နေမှာလေတော်တော်လေးကိုစိုးဝါခဲ့တယ်ဒါပေမဲ့အဲ့ဒီမှာကိုအခြေအနေနည်းနည်းကောင်းလာပြီးတော့အဲ့ဒီကဆရာဝန်တွေကိုရန်ကုန်ကိုခေါ်လာပြီးမှအခုအင်အားဖြည့်နေတယ်ဆိုတော့ရန်ကုန်အခြေအနေတော့တော်တော်ဆိုးပါတယ်ဒီအချိန်မှာကျွန်တော်အားလုံးမြန်မာပြည်သူပြည်သားအားလုံးနဲ့ကျွန်တော်အတူတူရှိပါတယ်ကျွန်တော်အမြဲတမ်းဆုတောင်းလေးပေးပါတယ်เนาะဒီကျမ်းမာရေးသည်နိုင်ငံရေးထက်ပိုရေးကြီးပါတယ်ကျမ်းမာနေရင်အသက်ရှင်နေနိုင်ငံရေးဆိုတာနိုင်ငံရေးကိုလုပ်လို့ရတယ်အကယ်၍ကျမ်းမာရေးမကောင်းဘူးဆိုရင်เนาะအသက်ရှင်နေရင်လည်းနိုင်ငံရေးလုပ်လို့မရပါဘူးဒါကြောင့်မလို့ကျမ်းမာရေးနဲ့နိုင်ငံရေးเนาะကျွန်တော်တို့ဆေးရုံနဲ့မဲရုံမှာကျမ်းမာရေးကိုဥစားပေးပါဆေးရုံနဲ့မဲရုံမှာဆေးရုံကိုပဲအဓိကခေါင်းလေးမှာထားပါပြီးရင်ကျွန်တော်တို့ကဟိုရှင်းရှင်းပြောရင်ကျမ်းမာရေးဆိုတာလဲတကယ်နိုင်ငံရေးရဲ့ဒီကျွန်တော်တို့မှာအရေးကြီးတဲ့ကဏ္ဍတစ်ခုပဲเนาะဒီကျမ်းမာရေးမကောင်းဘူးဆိုလို့ရှိရင်နိုင်ငံတစ်ခုမှာကျမ်းမာရေးမကောင်းဘူးစီးပွားရေးမကောင်းရင်အဲ့ဒီနိုင်ငံရဲ့နိုင်ငံရေးကတော့ဘာမှရစရာရှိမှာမဟုတ်ဘူးဒါကြောင့်မလို့ဒါအားလုံးကခုလိုကျွန်တော်တို့ဒီကိုရိုနာဗိုင်းရပ်စ်ကယောဂါဆိုးကြီးရနေအားလုံးအန်ဒီရဲ့ကင်းပြီးတော့မိမိနိုင်ငံအကျိုးကိုတည်ပိုးနိုင်တဲ့เนาะလူတွေဖြစ်ကြပါစေနောက်တစ်ခါမိမိတို့เนาะအခု6လနိုဝင်ဘာ10ရက်နေ့မှာကျွန်တော်တို့မေးထရတော့မယ်အဲ့ဒီမှာတိုင်းပြည်အကျိုးကိုမျှော်ကိုးတဲ့လွတ်တော်ကိုယ်စားလှယ်လောင်းနေလူမျိုးဘာသာကိုအခြေခံပြီးတော့ခွဲခြားပြီးမှအဲဒီလွတ်တော်အမတ်လောင်းတွေကိုမရွေးကြပါနဲ့တိုင်းပြည်ကိုတကယ်တိုးတက်အောင်လုပ်နိုင်မဲ့ကိုယ်စားလှယ်တွေကိုမျိုးနယ်ကိုဒေသကိုခရိုင်ကိုနိုင်ငံလူမျိုးစုံဘာသာစုံအားလုံးဒီလုပ်နိုင်မဲ့အဲကျွန်တော်တို့
နော်လုတ်ချင်လူစိတ်ရှိတဲ့အဲ့ဒါမျိုးကိုယ်စားလှယ်တွေကိုပဲဦးစားပေးပါနော်သူတို့ကိုပဲရွေးချယ်ပါကျွန်တော်ကတော့ဟိုနိုင်ငံရေးမလုပ်ရဘူးနိုင်ငံရေးမှာစိတ်မဝင်စားရဘူးလို့မဆိုလိုဘူးအရေးကြီးပါတယ်ဒါပေမဲ့ပိုအရေးကြီးတာကကြမ်းပါရင်နောက်တစ်ချက်ကကျွန်တော်တို့ဒီကျွန်တော်တို့ရခိုင်ဒေသကနော်ကျွန်တော်တို့ရဲ့ညီကိုတွေနော်အားလုံးပေါ့နော်ရိုဟင်ဂျာတွေရောကျွန်တော်တို့ရခိုင်တွေရောအခြားခြားသောလူမျိုးစုအားလုံးကိုကျွန်တော်မှားခြင်းပါတယ်ကျွန်တော်လဲစောစောကလည်းကြားလိုက်ပါတယ်နော်ကြားလိုက်ပါတယ်ဆိုတော့တရင်နေရာတော့ကျွန်တော်တရင်ကောင်းနဲ့ပူကြားတယ်သို့တော်လည်းအဲဒီဂျားထဲမှာနော်ဒီအစင်လာရှိနေတဲ့နိုင်ငံရေးပါတီတခုကျွန်တော်တော့နာမည်နဲ့မပြောတော့ပါဘူးအဲသူတို့ရဲ့ခေါင်းဆောင်ရဲ့ဒီ policy မူဝါဒကိုပြောတဲ့အခါမှာကျွန်တော်တို့2010 2012မှာထားခဲ့တဲ့ policy အတိုင်းပဲအစိတ်နော်ကျွန်တော်တို့ရခိုင်ပြည်သူပြည်သားတွေအားလုံးနော်ရိုဟင်ဂျာရောရခိုင်ရောဒိုင်းနက်ကမန်အားလုံးရဲ့စိတ်ထဲမှာနော်ဒီနှလုံးထဲမှာဥနှုတ်ထဲမှာဒီအစိတ်နော်ဒီကနေဒါကိုလည်းကျွန်တော်တွေ့ရတယ်အဲ့ဒါဒီကိုနားမထောင်ကြပါနဲ့အရင်တည်းစားလို့ရှိရင်တော့ကျွန်တော်တို့အခုအဲနော်ဒီကျွန်တော်ရခိုင်နဲ့ရိုဟင်ဂျာတွေပို့ပြီးမှချစ်ခံလာတယ်ပို့ပြီးမှအပြန်လည်နားလည်မှုရှိကြတယ်ဗမာတပြည်လုံးမှာဖြစ်နေတာတဲ့ကျွန်တော်တို့အာရကန်ဒေတာကနော်ဒီလူမျိုးစုကြီးနှစ်ခုရဲ့နောက်လူနေစုအငယ်လေးတွေအကုန်လုံးတန်းလို့ပါပဲသူတို့အားလုံးကနောက်ထပ်ကိုရိုနာဗိုင်းရပ်စ်ရောဂါအပြင်ကျွန်တော်တို့ဒီစစ်ပွဲတံကိုလည်းခံစားနေရတယ်အဲ့ဒါကြောင့်စစ်ပွဲအမြန်ဆုံးရပ်ပြီးတော့ကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကနေကင်းဝေးပြီးတော့ကျွန်တော်တို့အာရကန်ဒေတာကြီးတစ်ခုလုံးကျွန်တော်တို့ဒီဖွံ့ဖြိုးတိုးတက်ပါစေကြောင်းကျွန်တော်ဆုမွန်ကောင်းတောက်ပါတယ်တစ်ဖက်ကကျွန်တော်ဘင်္ဂလားဒေ့ရဲ့နိုင်ငံမှာရောက်နေတဲ့ဒီရိုဟင်ဂျာတွေကိုလေနော်ကျွန်တော်ရဲ့နော်ညီကိုမောင်နှမတွေမိဘပြည်သူတွေကိုမှားခြင်းနဲ့လုံးဝစိတ်တည်းမကြပါနဲ့အမြဲတမ်းအခြေအနေကတမျိုးတည်းမရှိပါဘူးကျွန်တော်တို့အင်္ဂလိပ်စကားပုံတစ်ခုရှိပါတယ်နော် Nothing is permanent except change ကဘာပေါ်မှာဒီပြောင်းလဲခြင်းကလွဲရင်ဘယ်ဟာမှမတည်မြဲဘူးဆိုလိုတာကပြောင်းလဲခြင်းကကျွန်တော်တို့ကိုကြိုးစိုးနေတယ်ကျွန်တော်တို့ရဲ့လက်တကဲမှာရှိနေတယ်เนาะလောလောဆယ်ခဏတစ်ဖြိုးတော့ကျွန်တော်တို့ခံစားနေရတယ်ကျွန်တော်လည်းကိုချင်းစားတယ်ကျွန်တော်ကိုယ်တိုင်လည်းထဲထဲဝင်ဝင်เนาะကျွန်တော်ဆောင်ရွက်နေပါတယ်ကျွန်တော်တို့ဒီနောက်တစ်ခုကျွန်တော်တို့နောက်ဆုံးမှာကျင်တာကတော့အခုလက်ရှိเนาะကျွန်တော်တို့နိုင်ငံတော်အစိုးရကိုပဲကျွန်တော်ကပြောချင်တာပါတရားเนาะပြီးမယ်နောက်ထပ်နိုင်ငံဒီအစိုးရဖွဲ့လို့တဲ့ပါတီခေါင်းဆောင်တွေပါတီအဖွဲ့အစည်းတွေအရေးကြီးတဲ့ပုဂ္ဂိုလ်တွေအားလုံးကကျွန်တော်တို့ဒီကမ္ဘာမိသားစုအထက်မှာဝင်ဆန့်ပြီးတော့ကျွန်တော်တို့နိုင်ငံတိုးတက်ရာတိုးတက်ကြောင်းလှုပ်လို့ရအောင်လူမျိုးစုံဘာသာစုံပါဝင်တဲ့လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်အောင်စီမံဆောင်ရွက်ပေးပါအချိန်ရှိပါသေးတယ်တလားဆိုတဲ့အချိန်ကလည်းမနှဲပါဘူးအထူးသဖြင့်ကျွန်တော်မှာလို့ရတော့ကျွန်တော်တို့ဒီရိုဟင်ဂျာလူမျိုးတွေရဲ့မဲထဲပိုင်ခွင့်ရွေးကောက်ခံပိုင်ခွင့်ကတော့ဆုံးရှုံးနေတာဒီမြန်မာနိုင်ငံအတွက်အမတန်เนาะမြန်မာနိုင်ငံတိုးတက်ရတိုးတက်ကြောင်းတဲ့အမတန်ချိခိုင်းမဲ့ဟာပါ ICC ရဲ့ ICJ မှာလည်းဒီကိစ္စကတွားပြီးမှဒါအကျိုးတက်ရောက်မှုရှိမယ်ဆိုတော့ညကြီးလက်ခက်မလွဲပါဒါကြောင့်မလို့ကျွန်တော်ဒီမြန်မာနိုင်ငံသားတယောက်ဖြစ်တဲ့သုတေကုစုလဟောင်းတူဖြစ်တဲ့အတွက်ကျွန်တော်တို့အမြင့်မြန်မာနိုင်ငံနဲ့ပေါ်မှာလည်းကျွန်တော်စေတနာကောင်းစစ်ကောင်းစေတနာထားပါတယ်ဒါကြောင့်မလို့အစိုးရကိုတိုက်တွန်းချင်တာကရိုဟင်ဂျာလူမျိုးတွေရဲ့နိုင်ငံရေးအခွင့်အရေးနော်သူတို့ရဲ့နိုင်ငံသားအခွင့်အရေးနော်ဒီရွေးကောက်ပွဲအခွင့်အရေးနော်မဲထဲပိုင်ကအခွင့်အရေးနော်ရွေးကောက်ခံပိုင်ကအခွင့်အရေးတွေအားလုံးကိုပေးခြင်းအပြင်ကမ္ဘာလင်းမှာဂုံတိခါရှိတဲ့ Federal Democracy ပြည်ထောင်စုကိုနော်တည်ဆောက်ပါလို့ကျွန်တော်တိုက်တွန်းရင်းနဲ့ညီကုန်းချိုးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟူဇော်မင်းတို့ခင်ဗျာပြောပေးပါ10မိနစ်လောက်ဟုတ်ကဲ့ခင်ဗျာဒီနေ့ဟိုဗမာပြည်မှာရိုဟင်ဂျာတွေကိုမေးပြပိုင်ခွင့်ပိတ်ပင်တာဒီရွက်ကောက်ပွဲဝင်ပိုင်ခွင့်ပိတ်ပင်တဲ့အပြင်ရိုဟင်ဂျာတမိုင်းတစ်ခုလုံးကိုညှင်းပယ်နေတဲ့အစိုးရအပါအဝင်နိုင်ငံရေးခေါင်းဆောင်တွေဗမာတမိုင်းပညာရှင်တွေအားလုံးကိုရိုဟင်ဂျာတမိုင်းနဲ့ပတ်သက်ပြီးချင်းလင်းပွဲတစ်ခုလုပ်ပေးဖို့အတွက်ကျွန်တော်တို့ရိုဟင်ဂျာတွေဖက်ကနေကမ္ဘာလီမှာချင်းလင်းပွဲတစ်ခုလုပ်ပေးဖို့ကျွန်တော်တို့ပိတ်ကောက်ရှင်ပါဒါမှခွေးခွေးကူတာကြပြဝပါလိမ့်မယ်လူတွေကဇဝေဇဝါပြစ်မှာမဟုတ်ဘူးတို့ဗမာအစိုးရရဲ့ဝါဒပြစ်မှုကကြောက်တော့ပါလိမ့်မယ်လို့ကျွန်တော်ဒီလိုပဲပိတ်ကော်ရှင်ပါတယ်နောက်တစ်ခုကလူမျိုးရေး
ဘာသာရေးကွေးကြဆက်ဆံမှုကိုပြည်သူတွေအားလုံးရဲ့စုပေါင်းအင်အားနဲ့ထိုက်ကြရအောင်လို့ကျွန်တော်ပိတ်ခေါ်ရှိပါတယ်နောက်တစ်ချက်ကရိုဟင်ဂျာတွေဒီနေ့ကမ္ဘာတရားရုံးတွေပေါ်ထပ်ပြီးတော့မမာပြည်ရဲ့ကွေးကြဆက်ဆံမှုပြည်နေမှုလူမျိုးတွေတက်ပြတ်မှုအားလုံးကိုအတွက်တရားမြတ်တမှုရအောင်ရှာပွင့်နေတာရိုဟင်ဂျာတွေအတွက်တသက်မဟုတ်ပါဘူးဒီနေ့ကျွန်တော်တို့ရိုဟင်ဂျာတွေရဲ့ရုံးကန်လှူရှာမှုမှာကျန်တဲ့လူနေစုလူမျိုးစုတွေဒုက္ခရောက်နေတဲ့လူတွေအားလုံးပူပေါင်းပါဝင်လာကြဖို့ကျွန်တော်တို့ရိုဟင်ဂျာတွေပတ်ကန့်လေးလေးနဲ့နဲ့ပိတ်ကျော်ရှင်ပါအဲ့ဒါပြင်ကျွန်တော်အမိပြည်သူတွေအမိမြန်မာပြည်ကပြည်သူတွေအားလုံးချမ်းသာစံတာကြပါစေကြောင်းကျွန်တော်ဆုတောင်းပေးရှင်တဲ့အပြင်ကျွန်တော်တို့ဖြည့်တွင်းပြပမှာရောက်ရှိနေကြတဲ့ဒုက္ခရောက်နေကြတဲ့ကျွန်တော်မိဘပြည်သူရိုဟင်ဂျာတွေအားလုံးကိုကျွန်တော်အနေနဲ့စိတ်တည်းမချပါနဲ့လို့ကျွန်တော်အမွန်ယွန်းမိတ္တရက်ခံရင်းနဲ့ကျွန်တော်ညှိနှိုင်းချုပ်ပါဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ဆရာဦးအောင်မနုလာဦးရွှေမောင်တို့ကဒီမြန်မာပြည်သူတွေအားလုံးကိုဗစ်ကနေပြီးတော့ကိုဗစ်ရောဂါအပိုးအန္တရာယ်ကနေကင်းဝေးဖို့ဆူတောင်းပေးတယ်ဒီဘက်ကဦးစောမင်းတို့ကတော့မြန်မာဒီဟောပေါ့မြန်မာနိုင်ငံမှာရိုဟင်ဂျာတမိုင်းနဲ့ပတ်သက်ပြီးတော့ဒါဒီဘိတ်တစ်ခုလုပ်ဖို့ပေါ့နော်ရှင်းရှင်းလင်းလင်းဖြစ်သွားအောင်ဒါကတော့အမှန်ကိုတိုင်းကိုလုပ်တင်တယ်ကျွန်တော်တို့ဘက်ကနေလည်းဒီလိုလုပ်ဖို့တောင်းဆိုနေတာတော်တော်လေးကြာခဲ့ပြီဒါနိုင်ငံတကာမီဒီယာတွေရှေ့မှာဒီရိုဟင်ဂျာတမိုင်းကိုညှဉ်းပန်းနေတဲ့အုပ်စုနဲ့ရိုဟင်ဂျာတမိုင်းရှိပါတယ်ဆိုတော့ပြောတဲ့အုပ်စုဒီအုပ်စုနှစ်စုလုံးဒါဒီဘိတ်လုပ်တဲ့အခါကျမှဒါဘာအမှန်တရားလဲဆိုတော့ကဒါထွက်လာမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကအချိန်လဲတနာရီကျော်သွားပြီဆိုတော့ဒီ program ကိုကျွန်တော်တို့ဆုံးသတ်ပါမယ်အခုဟိုဆရာဦးအောင်မနုလာဦးရွှေမောင်ဦးစောမင်းထွတ်တို့အခုလို့အချိန်ပေးပြီးတော့ပါဝင်ဆွေးနွေးပေးတာကိုကျွန်တော်ကဒီ ART news ကိုစားအထူးကျေးဇူးတင်ရှိပါတယ်အခုဆွေးနွေးပွဲစကားဝိုင်းကိုစီစဉ်တင်ဆက်ပေးတဲ့ ART news ကိုလည်းအထူးကျေးဇူးတင်ပါတယ်ကြီးရှုနားဆင်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးပေါ်ငြိမ်းချမ်းမှုပေါင်းခံကြောင်းပြီးအဲကိုဗစ် -19 ရောဂါပိုးပြီးမှကင်းဝေးပါစေလို့ဆုတောင်းရင်းကျွန်တော်တို့ရဲ့စကားဝိုင်းကိုအဆုံးသတ်လိုက်ပါတယ်